mo tata bhagavato arahato dhamma sambuddhata namo tata bhagavato arahato dhamma sambuddhata namo tata bhagavato arahato ธัมมาตัมพุทธะธัมมาตัมพุทธะมาตุลังตาตะจัมมากะนุกะมังอภิวาทิยะปะไตตังอภิธัมมะฏะติงกะหังนะโมพุทธายะไตตังนะโมพุทธายะไตตัง Namo Buddhaya Taitan Ayashimena Naishija Kundo Anana Sajavala Anana Tadavaru Piyakati Nija Vasi Dodakati Nija Vasi Siyakati Nija Vasi Nalo Siwani Chaja Vasi Aryana Shija Kundo Tewon Jim Anana Sajavala Ape Bunga Anana Tadavaru Piyakati Nija Vasi Dora Kati Nija Vasi Siyakati Nija Vasi Nalo Siwan Ijanja Vasi Atayana Shija Gondo Tewon Jim Anana Sajawala Anana Napyamaru Biyakati Nija Vasi Dodakati Nija Vasi Siyakati Nija Vasi Nalo Siwa Ijanja Vasi Yani Abhidhamma Dhidana Rogu Nayuti Chaja Kundo Tamami Sui Abhaundu Ni Inemi Iri Tadri Shija Kundo Nye Apugu Abhaundu Dile Viyakati Nija Vasi Dodakati Nija Vasi Siyakati Nija Vasi Nalo Siwan Ijanja Vasi Dadu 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 Vilayana Abhidhamma Online Tanyanyu Nayu Tinchani Jaro Dhamami Simya Aalung Mingala Vashi Dhamami Simya Aalung Sik Chandaji Kuyi Chama Jini Pisa Nya Vashi Shi Dhamami Simya Aochwa Yane Siddha Dipa Yen Nau Su Maya Pucha Vima Pipa Shi Dhamami Simya Pige Ye Rapaka Chama Ru Pyo Kaya Chama Nau Su Ngu Pyo Me Apa Yen Tan Pyo Ka Ni Pyo Pipa Re Tan Pyo Ka Ni Ye Nau Su Apa Yen Nau Su Su Le Pipa Re Shi Ero Nau Su Su Ma Pyo Ki Shi Su Le Ne Ne Pyo Chi Ano Dhamami Simya Chama Ru Tan Pyo Ka Ni Su Ra Ka เศรษฐกิจกูมูดีท่าสิบเหล่านี้เช่นนี้สุราเปียร์นี่อยู่ตั้งเยอะกันนี่ลูกเข้ามาเลยเราตั้งเยอะกันนี่อยู่ตัวกูด้วยทุกวันสิมีอาจจะมารัวไปเลยเศรษฐกิจงั้นสั่นไปเอาสุริยุติยามาเพื่อไปเอาสุราไปเลยประมาณอุสุราอินยาตมันเศรษฐกิจสัตว์ตรงบ้าตัวที่บ้านเนี่ยตัวเช่นนี้ใช่จริงใช่สักกูจะเจ๊แต่ยานสัตว์บ้านเนี่ยเช่นมาเพื่อไปเลยเนาะน้าอากุตุใจสั่นลีบ้าจ้าเราตัวไปเลยเบสิ่งเนี่ยตัวเช่นนี้อากุตุใจสั่นบ้านเนี่ยเช่
ba. Hey, ne sa nga ba di ba ne shi me so yin. To ba na se a che nga se go a che u se de ba ne be shi ma ba. Pshit ba re. Ay lo shi mo. Hari to ba na se se ta te ne sa nga ba to se ta te do du yi. Mi to ba na se nga se go အကျင်းအကျဲ
Tarna Usuwajaro, Banabalis, Sagova, to the Tobana Tarna say the day, Tobana Tarna say the day, Tobana say all on his shin, say the day, Banabalis, Sagova, to the Harry Sagova, do say to the, say that they do the, say Tobana say a jang as a go, a jay goes at the banish shin, two machine and a Tobana say so, Mashiba, Ude, Tapi, was a go goes at the bar, Bari Bale, Gama Tobana say in the saliva. Now, we all go in the second bar, logo draze, a chin shi, jay, lazy, bounty door, tobana say, a ching as a go, a jay goes at the bar door, say do. Ni, Harry, Tadana, Amiado said that they sakuba, shimaba, dapin, a sakuba, baribale, tada, the di, hiri, utaba, a loba, a doda, tatra, misa dada, kaya, padri, say da, padri, kaya, kaya, lahuda, say da, lahuda, kaya, mududa, Saita Mududa, Kaya Kaminyada, Saita Kaminyada, Kaya Pagunyada, Saita Pagunyada, Kayu Zugada, Saitu Zugada, Truya Debere, Ubumari, Mamsimia Nitama, Uzo Vipare, Teleta Vipare, not Mamsimia. Aro, these a goma lundi. Tobana saying, as a go goes at the barn, Shene, Suretamu, Turu, Truya Debere, Diame, Uma with Mamsimia. Yanatoma, Mancano, Yanatoma, a canca, a jo, Jonjido, said the day, amigo, popia, ye, he said the day, shin to a pito, shin I know, said the same yaw, popia, so tomorrow, Mamsima, blue piamale, Yanatoma, Mancano, Yanatoma, a canca, a jo, Jonjido, said the day, mima, Tara said, Nepibadi, Yin Tara said the day, shin to a little steamer, say a change is a topana, say a ching as a go, a jay goes at a bar, pipali, she to a piava, so to Mamsima. Yamle, Kama Tobana say in the saliva, Nabio, Megos in the Sakunaba, Logo Draze, Jinshi, Jay, Lizzie, Balu, Mamisimia, Tepia, Piama, Pipare, Naruka, Mamisimia, Midane to draw, say that they go Pabiava sewing, Midane to draw, say that they hurry, Tobana, Tama, Sakuana, Paya Balishin, Adoda, no, Midane to draw, Adoda, no, I mean, Midane to draw, say they may Adoda Pipari, ye Adoda, say they may Shindoro, say to Pabiava sewing. Say a ching, Tobana say ching as a go, a jay goes at the value piece of beer, my pipari. Macamu do say, Bureau, say ching, chow ching, and me are those that they go popia, so in the Mamisimia, Banabao Pobiame, Irene, Ottawa Pobiame, Dame, Irene, Ottawa, not a mumilu Yavadish, look up a la, and me she do, say the thing now, Pobia, ye say that the Dunia, Shin do a pito, say to Pobiava, so in it, the Mamisimia. To the Tobana Tarna said the Usurama Paradamo, to the Tobana say Jing as a go, a jay goes at the barney, Shene, so up your day, my pipe, Tajamlo, these go malumi, de beye, not cataro, throw your upamaria, tishi bianama, to ne shintore say ye, jitokule, tiamame, to piavas, jito piavas on it, jito tamame, or to ne shine said the day, Tobana say Jing as a jay goes at the bar, pipio. She to a piava, so he, Kama Domna say in a saliva, may go say in a second bar, Logo Draze, Jinshi, Jay, Lizelu, Pobia Diam, Piparisha. Where did he say that they Toma? Where did these are Shangjin City, Tama Wasa, Tama Gamana, Tama Aziva, Tori Bani, Shendalelu, Solution, Turu Dire, Magudoze, Shippa, Nabio, Logo Dra, Udo, Logo Draze, a Jinshi, Jay, Lizel Bani, Shimare, no? The mamma's man, not behind Panine Piafi Bamino. Now, Abemina said the thing, Napa, Tuabale, Karuna, ne, Moody Dar, Kunaro Ashena, Sachal Banishine, Margudo Zega Shiba, Logo the Razega Shiba, Bound Sachalba, a Jenny Biomesoe, Liza Shibani Shima made it. Now, Abemina said the thing, Napa, Jaro, Karuna, ne, Moody Dar, to the Banishine Soe, Tomaru Kama, Domna Saint Nessa, Livarega, Margudo de Shiba, ye, Mahakuria, ze Shiba, yen, shime, Bound it was Sachalba. Now, we are to the Mahego Tega, Patamizan Toma, Dudians and Toma, Tatias and Toma, Sarodan and Toma, Sura Tony, Sunday, Sunday, such a bomb, Nasashibado, say donation, mammy. Pinyindri said the Pinyindri is a Pinya, no? Pinya lepipe, Nabio, too. Wiza Lule Corre, Narukataro, Nian Lule Corre. Ernie. Are you said that they got balloonation lesson? Pinya, Nian Sore, to the Nya. Tamarukama Domna say, Tamarukama Domna say in the saliva, Sajamino, Rokama Tobana say in the salivaria, Nyatan, Sanabani Shimi. Now we are Mahe Goat Suraga,
Zanzi people to Pena Michigo Miyabo, Dajamu, Megos in the second Palunin, Shimami, Narukata, Logotrazi, Shipa, Messi Posi Yabusra, Pinyama Palu Miyabo, Dajau, Logotrazi, Jinshi, Jenis and Shima, Peter de Jamu, Alon Pangai, Liza Kunaba, a Jin Liza Kun, J, Kunasak Gubarin, Shima Pipari, Mamsina. And I live to my Mamisimia group, Rujeta Napia. That's Russian, the Mamsimia, Domina said the day, the Sangabane. ဆစ်ရှင်တာကိုကျမခုနကတော့ဗန်တိုင်းနေစစ်တသိပ်ဗန်တိုင်းနေပြပြီးဘူးပရိုဂျက်တာနဲ့ထပ်ပြီးပြပါမယ်ရှင်ကျမမေ့စင်များဒါဆိုခုနကတော့ကျတော့စာရီကျမတို့မြင်ရနော်စာရီပူဇော်လုပ်ရတယ်အခုသင်္ကေတလေးတွေပြမယ်ဆိုအဲ့သင်္ကေတလေးကိုကြည့်ဟုတ်တယ်သင်္ကေတလေးကိုကြည့်ပြီးတော့ကျမတို့ဘာဖြစ်လဲပူဇော်ကြမှာဖြစ်ပါတယ်တဲ့ဒါဆိုလို့ရှင်စစ်တသိပ်ကိုမူတီထားရှင်နိုင်တဲ့စိတ်ပါအောင
ကာကြည့်ဒီတာရဏမြင်ရတဲ့စေတသိက်အဲ့တော့တာရဏမြင်ရတဲ့စေတသိက်ကဆိုရင်တောပနာတာရဏစေတသိက်ကဘယ်နှပါလဲ 19ပါเนาะနောက်ပြီးတစ်ခါကြတော့ဒီအောက်ကကြတော့တောပနာပကိန်းဟာ 6ပါအဲ့တော့တာရဏဒီသူနည်းရှင်ရမယ်စိတ်ဖြစ်တော့တောပနာစိတ်အကျင်း 59တော့ပကိန်ကာမတောပနာပကိန်း 6ပါကြတော့သူဒီကာမတောပနာစိတ် 59ကိုအကျင်း 59ကိုအကျယ်60တပါးနဲ့ဟိုတချို့ဒီတချို့ရောပြောပြောရှင်းပါမယ်တဲ့ဒါဆိုရင်အဲ့ 19ပါကိုပူဇော်မယ်เนาะဘာစာလဲရှင်ကျွန်တော်တို့ကုသိုလ်ကောင်းမှုပြုလို့ဆိုတော့တတ္တာဆိုတာအရင်စရပါမယ်เนาะဒါကြောင့်တတ္တာလေးအရင်စပါမယ်တတ္တာတတိဟိရိဩတ္တပါအလောဘအဒေါတာတတ္တရမေဇတတ္တာပြီးလို့ရှင်ခုနှစ်ပါးပြီးတော့ဇုံတွဲရေးစပါမယ်ရှင် ပါလမှုကံပါဆိုပါဆိုတော့ကာယပတ္တိစိတ္တပတ္တိเนาะပါလကာယလဟုတာစိတ္တလဟုတာနောက်ပြီးတော့ကာယမုဒ္ဒတာစိတ္တမုဒ္ဒတာကာယကမ္မညတ္တာကာယကမ္မညတ္တာစိတ္တကမ္မညတ္တာကာယပါဂုံညတ္တာစိတ္တပါဂုံညတ္တာကာယုဇုကတာစိတ္တဇုကတာဆိုပြီးတော့ တောပနာတာနာစိတ်တိတ်19ပါးရှိပါတယ်အဲ့ဒီတောပနာတာနာစိတ်တိတ်19ပါးသောစိတ်တို့စေတသိက်တို့ဒီစေတသိက်เนาะဒါမှမဟုတ်စိတ်မဟုတ်ပါစေတသိက်19ပါးတို့ဒီတောပနာစိတ်အကျင်း59ကိုအကျယ်60တပါးနဲ့ရှင်းပါတယ်သူမရှင်နိုင်တဲ့စိတ်ဆိုတာမရှိပါဘူးသူမရှင်နိုင်တဲ့တောပနာစိတ်ဆိုတာမရှိပါဘူးဒုတိယအုပ်စုကဘာလဲဆိုလို့ရှိရင်ဒုတိယအုပ်စုဒီရှောင်ကျင်သောဝိရိယစေတသိက် 3ပါး တမာဝါစာတမာကမ္မနာတမာအာဇီဝဆိုရဲရှောင်ကျင်တဲ့စေတသိက် 3ပါးသူဒီတမာတို့ကာမတောမနာစိတ်24ပါးတွေကဒါဒီမဟာကုသိုလ်စိတ်8ပါးမဟာဥပ္ပစိတ်8ပါးမဂ္ဂရာစိတ်8ပါးတွေကမဟာကုသိုလ်စိတ်8ပါးနဲ့ပဲရှင်းပါမယ်တဲ့နောက်တစ်ခါကြတော့မဟေကုသိုလ်စိတ်နဲ့မရှင်ပါဘူးဘာနဲ့ရှင်မလဲဆိုလို့ရှိရင်လောကုတ္တရာစိတ်အချင်းရှင်းအကျယ်40နဲ့ရှင်းပါမယ်သူဒီကုသိုလ်ဖြစ်တဲ့အတွက်ကြောင့်
သူနဲ့ပဲရှင်ပါမယ်တဲ့ဝိဘတ်တုကရိယာလို့နဲ့မရှင်ပါဘူးတဲ့ဝိဘတ်တုကရိယာဆိုတာအပြာကရ तू ကုသူဇက်ချင်းမတူရဲ့ကြောင့်မရှင်ပါဘူးတဲ့လောကုတ္တရာစိတ်မှာကြတော့ तू ဒီတဲ့ making ship ပါတွေမှာပါဝင်နေတမဝါစာတမကမ္မနာတမအာဇီဝဆို making ship ပါတွေမှာပါဝင်နေတဲ့ကြောင့်မလို့လောကုတ္တရာစိတ်အချင်းရှင်းကျေ40နိဗ္ဗာန်အောင်ပြုနေတဲ့သူဟာလေအများရန် making ship ပါကိုအများရန်တူအများရန်ရှင်းပါတယ်ဒါကြောင့်မို့ making ship ပါတွေမှာပါတယ်တမဝါစာတမကမ္မနာတမအာဇီဝ3ပါးနဲ့အမြင်ရှင်းပါတယ်တဲ့အဲလောကုတ္တရာမဟာကုသိုလ်စိတ်ရှင်းပါနေတော့သူကတခါတရံမှလာရှင်းတယ်ဒါကြောင့်မို့ကျမတို့ကလင်္ကာလေးကိုစောင့်ဖို့ကလေးရှိပါတယ်မဟာကုရှိလောကုရှိဖြစ်နေရတဲ့ဒီမဟာကုမာဖြစ်သောကယံခအတိတိလောကုရှိမာဖြစ်သောကအမြဲတပေါင်းဒီလို့ကျမတို့လင်္ကာလေးရှိပါတယ်တို့ကျမရေးပြပါမယ်နော်တပိုင်းစီညာဒါပြီးွားတဲ့ခါကျဒါဆိုရင်16ပါးနဲ့ရှင်မယ်အကျဉ်း16ပါးအကျဲ48ပါးနဲ့ရှင်ပါမယ်အဲ့ဒါပြီးပါလေတတိယဥစုကကြတော့ကရုဏာမုဒိတာနော်တော့အပ္ပညာစေတသိက်2ပါးပါသူတို့ဒီတတဝါပညာကိုအာရုံပြုတဲ့ကြောင့်သူဒီဘာရင်ရှင်မလဲဆိုလို့ရှိရင်တဲ့မဟာကုသိုလ်စိတ်7ပါးနဲ့လည်းရှင်မယ်တဲ့နော်နောက်ကာမတောပရံစိတ်24ပါးရဲ့မဟာကုသိုလ်စိတ်7ပါးနဲ့ရှင်ပါမယ်တဲ့နောက်ပြီးတော့မဟာကရိယာစိတ်7ပါးနဲ့ရှင်ပါမယ်ဆိုတော့16ပါးနဲ့ရှင်မယ်မဟာဝိပ္ပစိတ်တွေမရှင်ပါမဟာဝိပ္ပစိတ်ကကာမကိုအာရုံပြုတယ်သူဒီဘာကိုအာရုံပြုတယ်တတဝါပညာကိုအာရုံပြုတဲ့ကြောင့်အာရုံပြုတာချင်းမတူလို့မဟာဝိပ္ပစိတ်7ပါးနဲ့တော့မရှင်ပါဘူးမဟာကုသိုလ်စိတ်7ပါးရဲ့မဟာကရိယာစိတ်7ပါးရဲ့ဘောင်း16ပါးနဲ့တော့ရှင်ပါမယ်မဟာကုတေကပထမဆင်း3ပါး
ဒုတိယဇန်3ပါတတိယဇန်3ပါစတုတ္တမန်3ပါဘောင်း12ပါမဟေကုတ်ဇန်စိ12ပါနဲ့ရှင်ပါမယ်အဲ့တော့16ရဲ12ရဲပါလို့တော့28ပါသောစိတ်တို့နဲ့ကရုဏာမုဒိတာစိတ်ကရှင်ပါမယ်ပြစ်စင်မစံနဲ့ရောက်တော့ဘာမစင်များရဲ့သူကတည်ငြိမ်သွားပြီနော်ဒီကရုဏာဆိုတာကဒုက္ခတတ္တဝပညာကိုအာရုံပြုတာနော်မုဒိတာဆိုတာကကြတော့ဒုက္ခတတ္တဝပညာကိုအာရုံပြုတာသူတို့ဒီဒုက္ခရောက်တဲ့သူကိုတနာတယ်နောက်တစ်ခါကျတော့ဒုက္ခိတတ္တဝကိုမြင်ပြီးတဲ့ခါကျတော့ဝမ်းမြောက်တယ်ပြစ်စမန်စံလက်ကိုရောက်သွားတဲ့ခါကျတော့သူတို့ဒီဘာဝေဒနာတွေလဲဆိုဥပိ္ခာဝေဥပိ္ခာဝေဒနာဒီဖြစ်တဲ့ကြောင့်သူတို့ဒီဘာဖြစ်လဲဒုက္ခရောက်တာတို့နော်နောက်ပြီးတော့ချမ်းသာတို့ဆိုတာဟာတဲ့နော်သူတို့ရဲ့ကံကံရဲ့အကျိုးကြောင့်ဖြစ်တယ်ဆိုပြီးတော့သူကဝမ်းသာခြင်းနဲ့မရှိဘူးဝမ်းနေခြင်းနဲ့မရှိတဲ့အတွက်ကြောင့်လို့ပြစ်စမန်စံနဲ့မရှင်မဲနဲ့ပထမဇန်ဒုတိယဇန်တတိယဇန်ဇရုဒကံနဲ့ပဲရှင်ရင်းဖြစ်ပါတယ်တဲ့ဒါကြောင့်မလို့ကရုဏာနဲ့မုဒိတာသည်18ပါသောစိတ်တို့နဲ့ရှင်ပါတယ်တဲ့နောက်ဆုံးဖြစ်တဲ့ပြဉ္ဉ္ဒရေပြဉ္ဉ္ဒရေဒီဘာနဲ့ရှင်လဲဆိုပြဉ္ဉ္ဒရေဒီတဲ့ကာမတောဘနာစိတ်24ပါတဲ့ကညာနာတံပြုတ်အဆက်ကလေးပါလေညာနာတံပြုတ်စိတ်နေပဲရှင်ပါလေတဲ့ဝိပုစိတ်နေတော့မရှင်ပါဘူးအဲ့တော့ညာနာတံပြုတ်စိတ်ဘယ်နှပါးရှိလဲဆို12ပါးရှိပါလေတဲ့မဟေကုတ်စိတ်ဆိုတာမဟေကုတ်ဆိုတာဇန်ရဖို့ဆိုပညာမပါလို့မရအကြောင်းမဟေကုတ်စိတ်28ပါးလုံးနေရှင်ပါလေမစိတ်ဖို့စိတ်ရဖို့ဆိုရင်လည်းညာမပါလို့မရပါဘူးဒါကြောင့်မလို့ဘုက္ခတ္တာစိတ်အချင်းရှိကျက်40နဲ့လည်းရှင်ပါမယ်အဲ့တော့ပေါင်းလိုက်တဲ့အခါကျတော့အားလုံးပေါင်းသူဘယ်လောက်ရှိလဲဆိုရင်အချင်း49အချင်း89ပါးနဲ့ရှင်ပါဖြစ်ပါတယ်နော်ဒါဓမ္မမစင်များကိုဒီ projector လေးကိုကြည့်ပြီးဓမ္မမစင်များကိုပြောပြခြင်းဖြစ်ပါတယ်ခုနဗန်နိုင်းကိုကြည့်ပြီးတော့တခါပြောပြီးရှင်တာလေးအခု projector ကိုကြည့်ပြီးတော့နောက်တခါစာသားလေးနဲ့ဖြတ်ပြီးတော့ပြောပါဦးမယ်ဓမ္မမစင်များကိုပူဇော်ပေးပါဦးမယ်ရှင်သောဘနာစေတသိက်25ပါးနဲ့စိတ်ရှင်ဖို့နဲ့သောဘနာစေတသိက်25ပါးသည်သောဘနာစိတ်အကျင့်59အကျယ်90ပါးတို့နဲ့ထိုက်တင်တယ်လို့ရှင်ပါတယ်တဲ့ထိုက်တင်လို့ရှင်နဲ့ဘယ်လိုရှင်မြည်ကြည့်ရအောင်ပထမဆုံးကာကြီးအုပ်စုဖြစ်တဲ့သောဘနာတနာစေတသိက်19ပါးသည်တဲ့အလုံးစုံသောတောပနာစိတ်59 90ပါးလုံးနဲ့ရှင်နိုင်သည်မရှင်နဲ့တော့တောပနာစိတ်ပြေမရှိပါတောပနာစိတ်ဖြစ်တိုင်းပါဝင်တယ်ဒါဖြင့်တောပနာစိတ်ဖြစ်တိုင်းပါဝင်တဲ့စိတ်တသိက်ဒီဘယ်နှပါလဲ19ပါသူ့ကိုဘာလို့နာမည်ပေးကြလဲတောပနာတာနာစိတ်တသိက်လို့နာမည်ပေးထားတယ်ဒါဖြင့်အဲ့19ပါကိုကျွန်တော်တို့ပူဇော်ပေးပါမယ်နော်ဘာမှမရှိဘဲနဲ့ကျွန်တော်တို့အလုပ်ပူဇော်မယ်ဓမ္မမစ်စ်များပူဇော်နေတဲ့ဓမ္မမစ်စ်များလိုက်ပြီးတော့ပူဇော်ပေးပါမရတဲ့ဓမ္မမစ်စ်များကဗနိုင်းတော်၎င်းစာဟုတ်တော်၎င်းကြည့်ပြီးတော့ပူဇော်လို့ရပါရှင်ဒါဆိုလို့ရှိရင်ကျွန်တော်တို့ပူဇော်ပါမယ်ပထမဆုံးတလုံးစီခုနှစ်လုံးအရင်ပူဇော်ပါမယ်ဘာလဲဆိုရင်ခုနှစ်ပါးပူဇော်ပါမယ်တတ္တာတတိဟိရိဥတ္တပအလောဘအဒေါဓတတ္တရမိဇ္ဇတတ္တဒါသည်ဘာလဲပထမခုနှစ်ပါးနောက်က6တွဲ6တွဲဆို12ပါး12နဲ့ခုနှစ်ပါးတော့19ပါးပါကဲအတွဲတွေပူဇော်ပါမယ်ပလမုကံပါစုပဆိုတာကာယပတ္တိစိတ်တပတ္တိပလလဆိုတာလဟုတာကာယလဟုတာစိတ်တလဟုတာပါလမှုမှုဆိုတာကာယမုဒ္ဒတာစိတ်တမုဒ္ဒတာเนาะကာလမှုကံကံဆိုတာကာယကမိညတ်တာစိတ်တကမိညတ်တာကံပြီးတော့ပါတယ်ပါကုညတ်တာပါကာယပါကုညတ်တာစိတ်တပါကုညတ်တာနောက်တစ်ခါကြတော့ဇုเนาะကာယုဇုကတာစိတ်တုဇုကတာပေါင်းလိုက်တော့19ပါးဖြစ်ပါတယ်အဲ့19ပါးသောစေတသိက်တို့ဒီတဲ့တာရဏအမိကြအကြောင်းသူဒီတောပနာစိတ်59 90ပါးလုံးနဲ့ရှင်နေတယ်။သူမရှင်နေတဲ့သောဘနာစိတ်ဆိုတာမရှိပါဘူး။ဒါကြောင့်သောဘနာစိတ်ဖြစ်တိုင်းသောဘနာတာနာစိတ်19ပါးပါမှာဖြစ်ပါတယ်။သောဘနာပကိန်း6ပါးနဲ့စိတ်ရှင်နည်းများတဲ့။သောဘနာပကိန်းစေတသိက်6ပါးတို့ဒီအလုံးစုံသောသောဘနာစိတ်59 90ပါးတို့နဲ့ဟိုတချို့ဒီတချို့ရောပြင်းပြင်းရှင်နေ။ဘာဖြစ်လို့ဟိုတချို့ဒီတချို့ရောပြင်းပြင်းရှင်ရလဲဆိုသူဒီပကိန်းမှုလို့တဲ့။ဘယ်စိတ်တွေနဲ့ဟိုတချို့ဒီတချို့ရှင်တာလဲဆိုရင်သောဘနာစိတ်59 90ပါးနဲ့ဟုတ်တယ်ချို့တူတူရှင်နေဒါဆိုရင်ဘယ်ပကိန်းနဲ့လဲတောပနာပကိန်း6ပါးနဲ့ပါတဲ့ဒါဆိုရင်တောပနာပကိန်း6ပါးကိုကြည့်မယ်ပထမအစုကဝိရဒီစေတသိက်3ပါးဝိရဒီစေတသိက်3ပါးဆိုတာသီလစေတသိက်လို့လည်းအမည်ရပါတယ်တမာဝါစာတမာကမ္မနာတမာအာဇီဝသူဒီတွေ့ကြုံလာရင်ရှောင်တယ်မတွေ့ကြုံဒီတိုင်းမဲ့နေနဲ့တွေ့ကြုံလာရင်တော့ तू ကရှောင်တယ်အဲကြောင့် तू ဝိရဒီလို့ခေါ်ပါတယ်ဝိရဒီဆိုတာရှောင်ကျင်တဲ့စေတသိက်ပါတဲ့ဒါပြင် तू ရှင်တာဘာနဲ့ရှင်လဲကျမတို့ခုနကလည်းပြောပြီးပါပြီမဟာကုသိုလ်စိတ်8ပါးနဲ့ရှင်ကာမတောမနာစိတ်24ပါးတွေကမဟာကုသိုလ်စိတ်8ပါးနဲ့ယံခအတိအသီးရှင်ပါတယ်လောဘတရာစိတ်8ပါးနဲ့တော့ तू ဒီမဂ်ဂင်ရှစ်ပါးအမြဲတမ်းရှင်နေရကြောင့်မဂ်ဂင်ရှစ်ပါးတွင်ပါဝင်တဲ့တမဝါစာတမကမ္မနာတမအာဇီဝနဲ့အမြဲတပေါင်းနဲ့ရှင်မှာဖြစ်ပါတယ်ရှစ်40ပါအဲ့တော့ပေါင်းလို့တော့16 48သူရှင်နာသည်စိတ်အကျဉ်း16ပါစိတ်အကျဉ်း48ပါနဲ့ရှင်မှာဒါဆိုမရှင်နာဆိုရင်
Tama dona say in a sally barrier, Mauses is Shibani machine, Margaria say Shibani machine. Now be all Bajanile, Mago in a second of Bani machine, Dazzle, Bow, Lisa Doma or Satan machine, Marbury, let out tomorrow, and someone will be on my son. Maha Gushi, Logo She, Pinley Word of Tea, Maha Guma, Shindo, Ka, Janka, Ati D, Logo Shima, Shindo, Ka, and near the Boundy, Lotomaro.ဆောင်ဆုံးကလေးကိုဥဇော်ပြီးတော့မှတ်သားထားမှာဖြစ်ပါတယ်ဝိရတိပြီးတော့ပါလာမယ်အပ္ပမညာပါရှင်အပ္ပမညာစိတ်သက်တိဘယ်နှစ်ပါးလဲနှစ်ပါးကရုဏာမုဒိတာเนาะခုနကတော့ဟာမုဒုတာเนาะနုညံတာအခုကမုဒိတာဝမ်းမြောက်တာเนาะအဲ့ဒါလေးမှမှားပါစေနဲ့ရှင်စလုံးပေါင်းကရုဏာဆိုတာဒုက္ခတတ္တဝပညာကိုအာယုံပြုပြီးတော့တဏှာတာမုဒိတာဆိုတာဒုက္ခတတ္တဝပညာကိုအာယုံပြုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ
မဟာကုသိုလ်စိတ်၈ပါးမာကိရစိတ်၈ပါးနဲ့ရှင်းပါမယ်တဲ့နောက်တစ်ခါကျတော့တာမတော်မနာစိတ်ပြီးမဟက်ဂုတ်စိတ်မဟက်ဂုတ်စိတ်၂၈ပါးတွေကပထမဇန်၃ပါးဒုတိယဇန်၃ပါးတတိယဇန်၃ပါးစတုတ္တဇန်၃ပါးအလုံးပေါင်းတဲ့28ပါးသောစိတ်တို့ ਨੇ ယံခာအတိတိရှင်ပါမယ်ယံခာအတိတိဆိုတာကတခါတရံမှရှင်မယ်ရှင်လို့ရှိရင်လည်းတပါးရှင်ရင်နောက်ပါးရရာမရှင်ပါဘူးတဲ့နော်ကရုဏာရှင်ရင်အဲ့ဒီစိတ်တွေထဲမှာကရုဏာရှင်မုဒိတာသူတို့စိတ်တွေနဲ့တော့မရှင်ဘူးမုဒိတာရှင်ရင်ကရုဏာကြီးအဲ့ဒီစိတ်တွေနဲ့တော့မရှင်ပါဘူးအဲ့ဒါကိုပြောတာဒါပြင်မရှင်တဲ့စိတ်တွေတွေ့ကြည့်ရအောင်ရှင်မရှင်တဲ့သောဘနာစိတ်ကမဟာကုသိုလ်စိတ်၈ပါးနဲ့မဟာကိရိယာစိတ်၈ပါးရှင်နေဆိုတော့ဘာပဲကြံမယ်ရှင်မဟာဝိပ္ပစိတ်၈ပါးပဲကြံပါမယ်တဲ့နောက်တစ်ခါကျမဟေဂုတ်ထဲမှာစုဒ္ဓဇန်တိရှင်မယ်ဆိုတော့ကြံတာပါလေပိစမဇန်၅ပါးကြံပါမယ်တဲ့ဘာဖြစ်လို့လဲဆိုတော့မဲဂုတ်ပိစမဇန်ရောက်သွားတဲ့အခါတည်ငြိမ်သွားပြီเนาะအဲ့တော့ဒုက္ခိတသုခိတတွေဖြစ်တယ်ဆိုတာဟာတဲ့ကံကံကြီးအကျိုးကြောင့်ဖြစ်တာပါလို့သူကအတင်းတင်းနှလုံးတွင်းတာဖြစ်တဲ့ကြောင့်တည်ငြိမ်သွားပြီဖြစ်တဲ့ကြောင့်လို့သူဒီဒီကရုဏာမုဒိတာနဲ့မရှင်းပါဘူးလောကုတ္တရာစိတ်၈ပါးဒီတဲ့သူဒီနိဗ္ဗာန်ကိုအာရုံပြုတယ်ဒါကတတဝါပြညတ်ကိုအာရုံပြုတာအာရုံပြုတာချင်းမတူလို့မဲဂုတ်လောကုတ္တရာစိတ်၈ပါးနဲ့လည်းမရှင်းပါဘူးတဲ့ဒါကြောင့်ပေါင်းလိုက်မယ်ဆိုရင်မရှင်းတာဒီအကျဉ်း31အကျဲ63ပါးဖြစ်ပါတယ်ရှင်းတာဒီ28ပါးပါတဲ့ဟုတ်ပြီနော်နောက်ဆုံးပညင်ဒရီဟောတော့ပညင်ဒရီကြတော့ဓမ္မမစင်များရေပညာလို့ဆိုပညာပါရှင်အဲ့တော့ပညာဆိုရဲပညာနဲ့ပတ္တတာတွေနဲ့ပဲရှင်မယ်ပညာနဲ့ပတ္တတာဆိုလို့ဓမ္မမစင်များရေမာကုတ္တအကာမသောဘနာစိတ်24ပါးထဲမှာဉာဏ်ရှင်နာ12ပါးဉာဏ်မရှင်နာ12ပါးအဲ့တော့ဉာဏ်ရှင်နာနဲ့ပဲရှင်မှာပေါ့ရှင်အဲ့တော့ဉာဏ်ရှင်နာဘယ်နှပါးလဲ12ပါးဆိုတော့မာကုတ္တဉာဏတံပြုတ်စိတ်က4ပါးမဟာဝိပ္ပေဉာဏတံပြုတ်စိတ်က4ပါးမဟာကရိယာဉာဏတံပြုတ်စိတ်က4ပါးဘောင်း12ပါးနဲ့ရှင်မယ်မဟေဂုတ်စိတ်ဆိုတာဇန်စိတ်ဆိုတာပညာမရှိဘဲနဲ့ဇန်စိတ်လို့လို့မရဘူးဒါကြောင့်မို့ပညာတွေနဲ့ရှင်းပါမယ်28ပါးနောက်လောကုတ္တရာစိတ်မစိတ်ဖို့စိတ်မစိတ်ဖို့စိတ်ဒီလေမစိတ်ဖို့စိတ်ရဖို့ဆိုတော့ပညာနဲ့မရှင်းလို့မရအဲဒါကြောင့်ပညာလို့ခေါ်တဲ့ပညာတွေစေတသိမ့်နဲ့ရှင်းတာဒီလောကုတ္တရာစိတ်40ပါးပေါင်းလိုက်တော့ပညာနဲ့ရှင်းတာဒီ40အကျဉ်း49အကျယ်89အဲ့ဒါခဏခဏမေးတယ်ဓမ္မမစင်များအဲ့တော့သူဒီဘာရင်နဲ့သူဒီလဲဆိုရင်တမာဒိဋ္ဌိနဲ့လဲတူမယ်ဝိဇာဆိုရက်ဝိဇ္ဇာနဲ့လည်းတူမယ်အမိတူတာရည်နော်နောက်တစ်ခါကျတော့ဉာဏ်နဲ့လည်းတူမယ်ပညာနဲ့လည်းတူပါမယ်တဲ့နော်အဲ့ဒါကြောင့်မလို့အဲ့ဒီပညာတွေရဲ့အခြားအမိလေးဓမ္မမစင်များသိထားလို့လိုရပါတယ်ပညာတွေတော့ဒါလိုက်မမေးပဲနဲ့ဉာဏ်အမိရတော့စေတသိက်ကိုဖော်ပြပါဆိုရင်ပညာတွေစေတသိက်ကိုဖော်ပြမယ်သူနဲ့ရှင်တဲ့စိတ်တို့သူနဲ့ရှင်တဲ့စိတ်ဘယ်လောက်ရှိမယ်အကျဉ်း49အကျဉ်း89ပါရှိပါမယ်မရှင်တာဒီမရှင်တဲ့သောဘနာစိတ်ဒီ12ပါဖြစ်ပါမယ်ဓမ္မမစင်များရပြီနော်ဟုတ်ကဲ့ပါဒါဆိုရင်ဓမ္မမစ်စ်များသောဘနာစေတသိက်သောဘနာစေတသိက်25ပါးနဲ့စိတ်ရှင်ဖို့เนาะသောဘနာစေတသိက်25ပါးမူတည်ထားပြီးစိတ်ဘလောက်နဲ့ရှင်နေပြရတဲ့ဒီကိုကျွန်တော်တို့သုံးပါပြီရှင်။နောက်တစ်ခါကျတော့ပထမဆုံးသောဘနာစေတသိက်25ပါးနဲ့စိတ်ရှင်ဖို့ပါရှင်။သောဘနာစေတသိက်25ပါးပြီးအဲ့ဒီဘက်ကကာမသောဘနာစိတ်24ပါးမဲကုတ်စိတ်29ပါးလောကုတ္တရာစိတ်အချင်းရှိအကျယ်40လို့ခေါ်တဲ့သောဘနာစိတ်59 62ပါးနဲ့ဘယ်လိုရှင်လဲဆိုတာပြရတဲ့နည်းကိုကျွန်တော်တို့လေးလာကြမှာဖြစ်ပါတယ်။ပုံမှန်ဗနိုင်းနဲ့လည်းဓမ္မမစုံများကိုပြပြီးပါပြီ။ projector နဲ့လည်းပြပြီးပါပြီ။အခုတခါ white book နဲ့စိတ်ဗနိုင်းကိုသုံးပြီးဓမ္မမစုံများကိုတခါပြောပါဦးမယ်ရှင်။ဟုတ်ကဲ့ပါ။သောဘနာစိတ်သိ25ပါးမှာအုပ်စု၄စုရှိပါတယ်။ပထမအုပ်စုကြီးပါလေ။သောဘနာတာရဏစေတသိက်အုပ်စု19ပါ။အဲ့19ပါးကဘာတွေပါလဲဆိုရင်တတ္တာတတိဟိရိဥတ္တပအ
အလောဘအဒေါသတတရမစ္ဆတတကာယပတ္တိစိတ်တပတ္တိကာယလဟုတာစိတ်တလဟုတာကာယမုဒုတာစိတ်တမုဒုတာကာယကမညတ်တာစိတ်တကမညတ်တာကာယပါကုံညတ်တာစိတ်တပါကုံညတ်တာကာယုဇုကတာစိတ်တုဇုကတာဆိုရဲသောပနတာနာစိတ်တိတ်19ပါးသောစိတ်တို့သည်ဘာရင်နဲ့ရှင်ပါတလဲရှင်ဒါဆိုရင်ဘာရင်နဲ့ရှင်လဲဆိုသောပနစိတ်အားလုံးနဲ့ရှင်တယ်အဲ့တော့သောပနစိတ်အားလုံးနည်းကျွန်တော်တို့စိတ်69အတည်121ပါးမှာကြည့်ပါမယ်သောပနစိတ်ဆိုတော့အသောပနမဟုတ်ဘူးပေါ့ရှင်အဲ့တော့ဆိုတော့အသောပနကဘယ်လောက်ရှိလဲအကုသိုလ်စိတ်72ပါးနဲ့အာယစိတ်78ပါးသည်အသောပနဒါဆိုရင်89 121ပါးနှုတ်လိုက်မယ်ကျန်နာရီသည်သောပနအဲ့တော့ကျန်နာရီပါသည်ကာမသောပနစိတ်24ပါးမဟေကုစိတ်29ပါးလောကုတ္တရာစိတ်အချင်း10ကျေ40ပေါင်းသောပနစိတ်59 91ပါးသည်ဗာနဲ့ရှင်ပါမလဲရှင်သောပနတာရဏစိတ်19ပါးလုံးနဲ့ရှင်ပါပါတဲ့ဒါဆိုရင်ကျမတို့ဒီမှာချက်ပေးပါမယ်နော်ဒါမှမဟုတ်များဒါဆိုရင်ဘယ်နိုင်မှလည်းချက်ပြီးပြီဆိုတော့သောကာမသောပနစိတ်24ပါးနဲ့လည်းရှင်မယ်မဲခုစိတ်29ပါးနဲ့လည်းရှင်မယ်လောကုတ္တရာစိတ်အချင်း10ကျေ40နဲ့လည်းရှင်မယ်ပေါင်းလိုက်တော့ဘယ်လောက်ရလဲသောပနစိတ်ရှင်နေတဲ့စိတ်ပေါင်းဒီသောပနစိတ်အကျဉ်း59အကျယ်91ပါးနဲ့ရှင်ပါမယ်သူမရှင်နိုင်တော့သောပနစိတ်ဆိုတာမရှိပါဘူးတဲ့နော်ဒါမှမဟုတ်ရှင်ကဲနောက်တစ်ခုကကြည့်ပါမယ်နောက်တစ်ခုကဘာလဲဆိုလို့ရှင်တိလအမိရသောစေတသိက်တမဝါစာတမကမ္မနာတမအာဇီဝဆိုတဲ့စေတသိက်3ပါးပါတဲ့အဲ့စေတသိက်3ပါးဒီဟာရီသောပနစိတ်59 91ပါးတွေကဘာရင်းနဲ့ရှင်မလဲဒါဆိုပထမအစုလိုက်ကြည့်သွားမယ်နော်ပထမအစုကာမတောပနစိတ်24ပါးတွေမှာသူဘာနဲ့ရှင်မလဲမာကုသိုလ်စိတ်10ပါးနဲ့ပဲရှင်ပါမယ်မာဥပ္ပေစိတ်မာကရိယာနဲ့မရှင်ပါဘူးသူတို့ဒီဒီတမဝါစာတမကမ္မနာတမအာဇီဝဒီတိလအမိရလို့သူတို့ဒီကုသိုလ်ဆိုင်ရာဖြစ်ပါတယ်အဲ့တော့ကုသိုလ်ဆိုင်ရာဖြစ်တဲ့ကြောင့်ကုသိုလ်နဲ့ပဲသဘောတူတဲ့ကုသိုလ်နဲ့ပဲရှင်ပါမယ်ဝိပတ္တုကရိယာလို့ဆိုတာကတဲ့အဗျာကရအဲ့တော့အဗျာကရသူတို့ဇက်ချင်းမတူတဲ့ကြောင့်မျိုးဒီနှစ်ခုနဲ့မရှင်ပါဘူးတဲ့ဒါဆိုရှင်နာသည်မဟာကုသိုလ်စိတ်10ပါးနဲ့ရှင်ပါမယ်ဟောလောကုတ္တရာသူတို့ဒီမဟာကုသိုလ်29ပါးနဲ့ကြတော့ဘာရှင်သလားဆိုတော့မရှင်ပါဘူး။ तू ကတတဝပညာကိုအာရုံပြုတဲ့ကြောင့် तू ကသူနဲ့လည်းမရှင်ပါဘူးတဲ့။ဒါဖြင့်လောကုတ္တရာစိတ်10အကျဲ40နဲ့ရှင်သားဆိုရှင်ပါလေ။ဘာဖြစ်လို့လဲဆိုရင်လောကုတ္တရာစိတ်10အကျဲ40ဒီဘာဝဲအာရုံပြုလဲ။နိဗ္ဗာန်ဝဲအာရုံပြုတယ်။နိဗ္ဗာန်ကိုအာရုံပြုတယ်ဆိုတော့ကျမတို့ making 10ပါးနဲ့အမြဲရှင်နေပါ။အဲ့တော့ making 10ပါးနဲ့အမြဲရှင်နေရဖြစ်တဲ့ကြောင့် making 10ပါးတွေမှာပါတဲ့တမဝါစာ၊တမကမ္မနာ၊တမအာဇီဝဆိုတဲ့ဝိရဒီစိတ်တိတ်3ပါးနဲ့လောကုတ္တရာစိတ်10ပါးရှင်းမှာဖြစ်တယ်။ဒါဆိုကျွန်တော်တို့ကြည့်ပါမယ်။တမဝါစာတမကမ္မနာတမအာဇီဝဆိုရဲနော်တိလအမိရတဲ့ဒီစေတသိက်3ပါးဝိရဒီစေတသိက်3ပါးဒီကာမတောမနာစိတ်24ပါးတွေကမာကုတ္တုစိတ်10ပါးနဲ့ရှင်းမှာမယ်။မာဝိပ္ပစိတ်10ပါးနဲ့မရှင်းမှာဘူး။မာကရိယာစိတ်10ပါးနဲ့မရှင်းမှာဘူး။ตัวอภิญากระเนาะตัวกุตุษัจเจปตุโลไม่ชินมาบุเดมหากุสิ29ปาเนี่ยแหละไม่ชินมาอูตัวปัญญากูอังจุโลบาเดโลกุตระสิ10ปาอจิน10เจ40เนี่ยတော့ရှင်มาเมเดบาปิโลแล้วสรโลกุตระสิอจิน10เจ40ที่นิพพานกูอังจุเดเออนิพพานกูอังจุได้คามาเมกิน10ปาเมียนရှင်นี่มาเวเออดีตมะวาสาตมะกัมมานะตมะอาสีวะสรดีวริติสิตะไต3ปาดีเนาะตีละအမိရတဲ့တိလအမိရတဲ့ဒီစေတသိက်3ပါးဒီဒီလောကုတ္တရာစိတ်10ပါးမှာမဂ်ကင်10ပါးမှာအကျုံးဝင်တဲ့တဲ့တော့အမြဲတမ်းရှင်းပါမယ်ဒါကြောင့်မို့မဟာကုရှင်လောကုရှင်ဖြစ်လေဝရတိမဟာကုမှာရှင်တော့ခါယံခါအတီးဒီသူနဲ့ဆိုယံခါတီးဒီရှင်းမယ်လောကုရှင်မှာရှင်တော့ခါအမြဲတပေါင်းဒီလို့ဆိုတာဖြစ်ပါတယ်ဒါဆိုရှင်တဲ့စိတ်တွေကြည့်ပါမယ်ရှင်တဲ့ရှင်တဲ့စိတ်တွေကြည့်ရခါကျတော့မာကုတ္တစိတ်10ပါးလောကုတ္တရာစိတ်10ပါးပေါင်းလိုက်တော့16ပါအကျဉ်းက16ပါနော်ဒီမှာမာကုတ္တစိတ်10ပါအကျဉ်းက40နဲ့ပေါင်းလိုက်တော့28ပါအဲ့တော့အကျဉ်း16ပါအကျဉ်း48ပါနဲ့ရှင်းပါမယ်မရှင်းတော့ကြည့်ပါမယ်စိတ်က10ပါမာကရိယာစိတ်က10ပါပေါင်းလိုက်တော့16ပါ16ပါကို28ပါရဲ့ပေါင်းလိုက်တော့ဘယ်လောက်ရလဲ43ပါနဲ့မရှင်းပါဘူးတဲ့နော်ဒါမှမရှင်းဘူးနောက်တစ်ခုကိုကြည့်ပါမယ်ကရုဏာမုဒိတာသောတတ္တဝပညတ်ကိုအာရုံပြုတယ်ကရုဏာဆိုတာကဒုက္ခိတတတ္တဝပညတ်ကိုအာရုံပြုမှာပါမုဒိတာဆိုတာကကြတော့ဒုက္ခိတတတ္တဝပညတ်ကိုအာရုံပြုပြီးဝမ်းမြောက်မှာဖြစ်ပါတယ်ဒါဆိုရင်ဟာဒီစိတ်တွေနဲ့ဘယ်လိုရှင်လဲကျမတို့ကြည့်အောင်ဒါဆိုရင်စိတ်ဗနိုင်းလေးကိုကြည့်ပါမယ်ရှင်အဲ့တော့သူဒီမာကုသိုလ်စိတ်10ပါးတွေကမာကုသိုလ်စိတ်10ပါးနဲ့လည်းရှင်ပါမယ်ဒီကရုဏာမုဒိတာကနောက်ပြီးတော့မဟာဥပ္ပေစိတ်10ပါးနဲ့တော့မရှင်ပါဘူးတဲ့သူကဘာကိုအာရုံပြုလဲဆိုလို့ရှင်
မာကုတုသိရှိပါဟာမာကုတုသိရှိပါပိုင်ရှင်တွေဟာဒီဒုက္ခတ္တဝါဒုက္ခတ္တဝါပြညတ်ကိုအာယုံပြုပြီးတော့တဏှာရာတို့ဝမျက်တာတို့ဟာမာကုတုသိရှိပါပိုင်ရှင်ဖြစ်တဲ့ပုဂ္ဂိုလ်တွေမှာလည်းဖြစ်တယ်နောက်ပြီးတော့သူသည်ဘာလဲဆိုရင်ပုထုဇဉ်နဲ့တက္ခပုဂ္ဂိုလ်တွေမှာဖြစ်တယ်ဒါအတ္တခပုဂ္ဂိုလ်အဲ့တော့အတ္တခပုဂ္ဂိုလ်တွေဒီလေတတ္တဝါပြညတ်ကိုအာယုံပြုပြီးတော့တဏှာရာတို့ဝမျက်တာတို့ဖြစ်ပါတယ်ဒါကြောင့်မဟာကုတုသိရှိပါနဲ့မာကုရာသိရှိပါဒီကရုဏာမုဒိတာနဲ့ရှင်ပါမယ်တဲ့မဟာဥပ္ပဇ္ဇေရှင်ပါနေတော့မရှင်ပါဘူး။ဘာဖြစ်လို့မဟာဥပ္ပဇ္ဇေရှင်ပါကာမကိုအာယုံပြုတယ်တဲ့။ကရုဏာမုဒိတာကကြတော့တတ္တဝပညာကိုအာယုံပြုတာမလို့အာယုံပြုတာချင်းမတူတော့မဟာဥပ္ပဇ္ဇေရှင်ပါမှာမရှင်ပါဘူးတဲ့။နောက်မဟေကုတ်စိတ်28ပါသူတည်လေပညာကိုအာယုံပြုတော့တတ်တာမလို့မျိုးစားချင်းတူလို့ရှင်မယ်။ရှင်တဲ့အခါမှာလေပထမဇန်စိတ်3ပါ၊ဒုတိယဇန်စိတ်3ပါ၊တတိယဇန်စိတ်3ပါ၊သရုတ်တဇန်စိတ်3ပါလို့ခေါ်ရဲ14 12ပါပေါ့နော်3လေးလီ12စရုတ်တဆံကြည့်ပဲရှင်မယ်ဆို12ပါးနေပဲရှင်ပါမယ်ပင်စမဇံနဲ့တော့မရှင်ပါဘူးတဲ့ပင်စမဇံဆိုတာကဒုက္ခတုပိတတတဝပြညတ်ကိုအံပြုတနာရတော့ဝင်ရောက်တာတော့မဖြစ်ပါဘူးသူဒီဘလို့သဘောပေါက်တယ်ဆိုလို့ရှင်ကံကံဤအကျိုးကြောင့်တတဝတွေဖြစ်လာရတာဖြစ်တဲ့ကြောင့်လို့ဒုက္ခရောဒုက္ခရောဆိုတာမိမိတို့ပြုလုပ်ခဲ့တဲ့ကံကံဤအကျိုးကြောင့်တောင်လေဖြစ်တာဖြစ်တဲ့အတွက်ကြောင့်လို့အဲ့ဒီလိုမြင့်မြတ်တတသူကတွေးတောတဲ့အတွက်ကြောင့်လို့တည်ငြိမ်နေပါပြီအဲ့ဒါကြောင့်မလို့ပင်စမဇံစိမ့်နဲ့မရှင်ပါဘူးတဲ့နောက်တစ်ခါကျတော့လောကုတ္တရာဇေအကျဉ်းရှိအကျယ်40မှာလည်းမရှင်ပါဘူးဘာဖြစ်လို့မရှင်တာလဲဆိုတော့လောကုတ္တရာဇေရှစ်40ဒီဘာနဲ့ဘာကိုအောင်ပြုလဲနိဗ္ဗာန်ကိုအောင်ပြုဟိုကတတ္တဝပြညတ်ကိုအောင်ပြုကဲဒါဆိုကျွန်တော်တို့ဒီမှာကြည့်ပါမယ်ရှင်ကုရုဏာမုဒိတာဒီမာကုတ္တသိရှစ်ပါးနဲ့ရှင်သလားရှင်ခုနကတော့ကြည့်ပြီးပါပြီရှင်ပါလေမှန်ပါလေမာဟုသိရှစ်ပါးနဲ့ရှင်တာမရှင်ပါဘူးဘာဖြစ်လို့အာယုံပြုတာချင်းမတူလို့ပါ။ तू ကကာမကိုအာယုံပြုတယ်၊ तू ကတတ္တဝပညာကိုအာယုံပြု။မဟာကုရိယစိတ်၈ပါးကြတော့လေ၊ तू ဒီလေအတ္တခပုဂ္ဂိုလ်တွေဒီလေဒုက္ခိတတုက္ခိတတတ္တဝပညာကိုအာယုံပြုတာမဟုတ်လို့ तू လေအာယုံပြုတာချင်းတူရဲအတွက်ကြောင့်မလို့ရှင်ပါမယ်တဲ့နော်။နောက်တစ်ခါကြတော့မဲခုတ်မှာကြတော့ပထမဇန်နဲ့ရှင်မယ်၊ဒုတိယဇန်နဲ့ရှင်မယ်၊တတိယဇန်နဲ့ရှင်မယ်၊သရုတ်ဇန်နဲ့ရှင်မယ်၊ပင်စမဇန်ကြတော့ဝမ်းတာရာတို့ဝမ်းနေတာတို့မရှိတော့ပါဘူးအဲ့ဒါကြောင့်လို့ပင်စမဇန်နဲ့တော့မရှင်ပါဘူးတဲ့လောကုတ္တရာစိတ်140နဲ့တော့လုံးဝမရှင်ပါဘူးဘာဖြစ်လဲလောကုတ္တရာစိတ်140ဒီနိဗ္ဗာန်ကိုအာရုံပြုရဲကရုဏာမုဒိတာဒီတတ္တဝပညာကိုအာရုံပြုရဲဒါကြောင့်အာရုံပြုတာချင်းမတူလို့မရှင်ပါဘူးဒါပြင်ရှင်တာကိုကြည့်မယ်ရှစ်ရဲရှစ်ရဲဆိုတာ16 16ရဲ3လေးလီ7ဆိုတာပေါင်းလိုက်တော့28အဲ့တော့28ပါတော့စိတ်တို့နဲ့ရှင်မယ်သောမနာစိတ်ထဲက28ပါးတော့စိတ်တို့နဲ့ရှင်မယ်မရှင်တာဒီဟရိယာ6ဟရိယာ15ပေါင်းလိုက်တော့ဟရိယာ6ဟရိယာ15နောက်ပြီးတော့ဟရိယာလောကုတ္တရာစိတ်8နဲ့ပေါင်းလိုက်တော့ဘယ်လောက်ရလဲအကျဉ်း31เนาะအကျယ်ကြတော့8ရဲ15ရဲ40ပေါင်းလိုက်တော့လောက်ရလဲ63အဲ့တော့ရှင်တာဒီ28မရှင်တာဒီအကျဉ်း31အကျယ်63ပါဖြစ်ပါတယ်ဟောပညာเนาะနောက်ပိုင်းဆုံးပညာတွေပညာတွေကြည့်ပါမယ်ရှင်ပညာတွေဘာတွေနဲ့ရှင်တယ်လဲကြည့်ပါမယ်ကြည့်လိုက်တဲ့အခါကျတော့ကာမတောမနာစိတ်24ပါးမှာသူဒီပညာဆိုတာဉာဏ်ဉာဏ်ဖြစ်တဲ့ကြောင့်ဉာဏ်နဲ့ရှင်တာနဲ့ပဲမျိုးစားချင်းတူတဲ့ဉာဏ်ချင်းနဲ့ပဲသူရှင်မှာအဲ့တော့ကြည့်လိုက်တဲ့အခါကျတော့ကာမတောမနာစိတ်24ပါးမှာဉာဏ်နဲ့ရှင်တာဒီမဟာကုသိုလ်စိတ်8ပါးမှာဒီဉာဏ်နဲ့ရှင်တာအဆက်ကလေးပါတာ4ပါးမဟာဥပ္ပစိတ်၈ပါးမှာ၄ပါးမဟာကုရစိတ်၈ပါးမှာ၄ပါးကျန်တဲ့၄ပါး၄ပါး၄ပါးစီဒီညာနာဝိပိတ်ရအကြောင်း၁၂ပါးသောစိတ်တို့ ਨੇ ရှင်ပြီးတော့၁၂ပါးစိတ်တို့ ਨੇ မရှင်ပါဘူးတဲ့ဒါဆိုရင်ရှင်တာဒီ၁၂ပါးမရှင်တာဒီ၁၂ပါးเนาะအဲ့တော့မဟာကုသိုလ်စိတ်၈ပါးမှာညာနာတံပယုတ်စိတ်ကာမတောမနာစိတ်၂၄ပါးတွေကညာနာတံပယုတ်စိတ်၁၂ပါး ਨੇ ရှင်ပြီးတော့ညာနာဝိပိတ်စိတ်၁၂ပါး ਨੇ မရှင်ပါဘူးတဲ့နောက်တစ်ခါကျတော့လောကုတ္တရာမဟေကုတ်စိတ်မဟေကုတ်စိတ်ဆိုတာဇန်စိတ်ဇန်ဖြစ်ရဖို့နောက်ပြီးတော့မက်ဖို့ရရဖို့ကြတော့ညံမပါလို့မရပါဘူးဒါကြောင့်မလို့မဟေကုတ်စိတ်28ပါးနဲ့လည်းရှင်မယ်လောကုတ္တရာစိတ်အချင်းရှိကျယ်40ပါးနဲ့လည်းရှင်မှာဖြစ်ပါတယ်ပညာတူတွေစိတ်သေးသေးဒီကာမတောမနာစိတ်24ပါးတွေကညာနာတံပြုတ်စိတ်12ပါးနဲ့ရှင်ပြီးတော့ညာနာဝိပျုတ်စိတ်12ပါးနဲ့မရှင်ပါဘူးတဲ့နော်နောက်တစ်ခါမဟေကုတ်စိတ်29ပါးဇန်စိတ်နဲ့တော့ရှင်ပါတယ်ဇံရဖို့ပညာမရှိလို့မရပါဘူးရှင်လောကုတ္တရာစိတ်840เนาะမက်စိတ်ဖုတ်စိတ်ရဖို့အတွက်ပညာမရှိလို့မရပါဘူးရှင်ဒါကြောင့်ပညာနဲ့ရှင်ပါလေတဲ့သူဒီလေဇံရဖို့ပညာနဲ့ရှင်မယ်မက်စိတ်ဖုတ်စိတ်ရဖို့ဇံရမက်စိတ်ဖုတ်စိတ်ရဖို့အတွက်ပညာနဲ့ရှင်ပါမယ်အဲ့တော့ဒါဆိုရင်အားလုံးရှင်တာဒီဘယ်လောက်ဖြစ်သွားမလဲပေါင်းလိုက်ရင်12ရဲ့29ရဲ့
she ye bang lai do 48 ba ya ba me de naw ta kha da ga chin a che ja lo 12 ye 29 ye 40 ye bang lai ta kha ja lo a chin ya 9 a che ya 89 ba phit ma me machine na ga lo nya wi 12 ba ne be machine ma bu de no da a khu le la ma di tamar lo a khu di me khun le la ma di be de ya le so yin to ma na se ta dai 35 ba ko mu ti pi lo sait ba law ne shin na lo pya le ni wo tamar lo le la ma phit ba de chin kai di ko ma tat be shang chin tu tan nan ne phit daw se ta dai a mi ko ti ja zwa pho pya ywe no ywe so lo da le ko a yin phin me no ke chin kai di ko ma tat be shang lai bi da lo shang chin ne se ta dai no shang chin ne se ta dai ma ba tu di ba phi le ko ne pyu lou da ko ne pyu lou wa me au sa tu ma lou bu so lo ko ne pyu lou da ba le kamana phit de cha mo ko ne pyu wa me du sa yai tong ba de ga ba phi le tu da ba no ma tat bu ma tat da ko tu shang lai de မတက်တာကိုသူရှောင်လိုက်တယ်မတက်တာပါလဲပါဏာတိပါဒဆိုရဲစိတ်ခါပုဂ္ဂိုလ်သူရှောင်လိုက်တယ်ရှောင်လိုက်တဲ့အတွက်ကြောင့်မို့သူဘာဖြစ်မလဲဆိုလို့ရှင်သူရှောင်လိုက်တဲ့စေတသိက်ရဲ့အမိဒီပါလေရှောင်ကျင်တာဖြစ်တယ်နော်တမကမ္မနာစေတသိက်ဖြစ်တယ်နော်တမကမ္မနာစေတသိက်ဖြစ်ပါတယ်အဲ့တော့ကာယဒုစရဲ့၃ပါးတွေကတဘာကိုရှောင်လိုက်တာပါနော်တဘာကိုရှောင်လိုက်တာပါဘာဓမ္မလဲဆိုလို့ရှင်ပါဏာတိပ
Kaya do say here, shown up to Tama Kamana, the Gelumia, no, say it in our mobu solution, Papi, Tama was a pitama, no, Tama was a pitame, Dajaro, attempted at the Jamlu, Kaya do say pit at the Jamlu, Kaya do say, shown a jamu, Tama Kamana, say to the Pipari, no, except Yoguzome, he said that they need to go up to those stage, or two aces that they need to go up to this or two D. Ready said that they have a party. I mean, where did you say that they have some ugly shibari? Mahakushi, local ship, chili, worthy, yes, so that Pijamlo, Mahakudo, they ship bama, shime, local draze, ship a chin ship jellies, and my shime, alo shine kamare. No, shine kama, Mahakuma shinoka, janka ati deed, local shima shindoka, mere to bound deed. And I put it down to the party pitam of tomorrow, tidy material about janka teva made. Atidi Suraga, the Bashin, the Bamashina, Atidi Lukobare, who do the Bari Pitajam, Atidi Tezamalulu, Giancarlo, Tevare. No, Logo the Razi, Shibama, Tony Duzababe, to the Bari Pitajam, Amy Luigibare, the Bounty Malura Babu, Mian Shinavare, to write, Najamalu, Amy Shine, Logo the Razi Shiga, a chin she, jellies, a pound like door, a chin, such a bar, a jellies, a shipa door, say don't need. Tama Kamana said the day, Shimadi. Not go up, Bavale, solution. You see, Mato, say Mato, Kim Pio, Jibwa, Jang, who do so man, I, Mato, Mato, who don't know title, say the day to me, you be. He said that they don't need a to walk to the say to rule, Popiava. Tapi, Epermalu, Poamara, say the day, Pass it the day, Mato, Mato, Matosa, To, Tommy, they said her. But don't we think that I'm a shoe solution? Don't we think that I'm loba? No? But don't we think that I'm so loba bullshit? Not got a matu, matosa, same matura, a same matoso, say to re so in, do that, no? I will say matu, so do that matoso, ah, do that, and I'll be a machine, get us on in, who's our religion, now we'll do about your hardy. You know, be I didn't say that they don't, I don't want to do a single pop yavaso, that's on in, ah, loba, ah, do that will be, pay also with my palace, you know? D tomorrow. Tobana see the thing, Nasanga Varigama, Tudi, Verma Bale, Tobana Tarna see the thing, Pare. No, Elu Osuli, Tiavame, Elu Osuli, the Mamasimia, the young legion, legion, your lightiva, lightiva, your legion, Yamis, Mamasimia, Tidavame, Tamau, you know, Tidaimave, Tenant, Takaza, Tidaimave, shame. At the Lube, tomorrow. Lila Juavare, Lula Unive, Tamian Labio, Akulu, Samapilan Chipare, Domami Simiane, Atulu Pivigi, Lila Juva, Javare, no, Miss Api, Jaru Pitre Zamu, Mamma Simia, Judy Daneve, Lila, Java, Mata Java, Lutai to Mialishin. Okay, that solution to Rudi, Tobana Tana say the Tama, Pare Jamu Dudi, Papile, Tana, Mialu, Tobna say Alumishimami, no, that's Tobna say Aluma Parile, Sudo, Tomaru Dima Chibame, okay, that's only Pivum Pinigi. Javi, so Pierre Ponsani Giamshi. Pier Simato, same Mato, came to Jiva Jang, so a man, nice, or Migoni Pianca, eh? No, Mato, who don't know how to say Mima, Aloba, sit the day, no, too long time, Machine, Aloba, no. Now, Mato, who don't know how to sit the day, Mima, Aldo, sit the day, Pipari. The road, the Vedama Palette, Tobana, Tana, sit the day, my Pau, no, Jamu, the road, the Tobana, say,
အကျဉ်း59အကျယ်62ပါးလုံးနဲ့ရှင်းပါမယ်ဓမ္မမစ်စင်များပြည်စုံအောင်လို့အကုန်လုံးရေးချပေးရဒါဆိုဓမ္မမစ်စင်များတို့အမှတ်မရောနိုင်တော့ပါဘူးလို့အဲ့တော့ယင်းတို့နဲ့အတူတူဘဝဖြစ်တော့စိတ်မှာဆိုရင်ကာမတောပနာစိတ်က24ပါမယကုစိတ်က28ပါလောကုတ္တရာစိတ်ကအကျဉ်းရှိအကျယ်40ပေါင်းလိုက်တော့တောပနာစိတ်ပေါင်းအကျဉ်း59အကျယ်62ပါကိုရရှိပါရရှင်ဓမ္မမစ်စင်များသတိထားမှာကအဲ့လိုမျိုးပေါ့နော်ဝိရဒီစေတသိက်ကိုသုံးပါလုံးမမီဘူးဆိုရင်ယံခါလို့ပဲတပါးရင်းမြင်ယံခါလို့ပြောင်းရပါပြီအတီးတီးမထင်ရပါတကယ်လို့သုံးပါလုံးမီးထားတယ်ဆိုတော့ယံခါအတီးတီးလို့အမြဲတပေါင်းလေးလို့ထည့်ပေးရပါမှာဒါလေးကိုတော့တတိထားပေးပါလို့နော်တပါးမစီနောက်တစ်ခုကြည့်ပါမယ်ရှင်ယန္နာသုံးပါးနဲ့ကံကံအကျိုးတရားယုံကြည်သူတန်တန်နဲ့ဖြစ်သောစေတသိက်ကိုရှင်ဘက်စိတ်တော်နဲ့တကွဖော်ပြရွေးဆိုတော့တစ်ဖြက်နော်ဒါယနာသုံးပါးနဲ့ကံကံအကျိုးတရားကိုယုံကြည်ရတဲ့တဏ္ဍာန်မှာဖြစ်တဲ့စိတ်ဆိုဓမ္မစိတ်များသိပါပြီ။ဘာစိတ်တသိက်လဲတတ္တာမှန်ပါရဲ့ရှင်။တပ္ပစိတ်သိဖြစ်ပါတယ်။ရှင်ဘက်စိတ်တို့ကိုဖော်ပြပါကြုံ။ဒါဖြင့်တတ္တာစိတ်တသိက်ဒီဓမ္မစိတ်များကုသိုလ်ကောင်းမှုပြုလို့မယ်တတ္တာဒီအရင်ဆုံးပါတဲ့စိတ်ဖြစ်ပါတယ်။တတ္တာပိုင်ရင်ကျွန်တော်တို့ကုသိုလ်တရားတွေကိုမလုံနိုင်နဲ့မလုံရတဲ့ကုသိုလ်ဆိုတာမရှိပါဘူး။ဒါကြောင့်တတ္တာအင်မတန်မှအရေးကြီးတယ်။ဒါကြောင့်ထိတ်ဆုံးတာထည့်ခြင်းဖြစ်ပါတယ်။ဒါကြောင့်မို့သူဒီဘယ်ထဲမှာပါမလဲဆိုလို့ရှိရင်သောဗနာတာနာစေတသိက်ထဲမှာပါမယ်။ဒါကြောင့်သူရှင်တော့ဘာနဲ့ရှင်မလဲ။သောဗနာစိတ်အားလုံးနဲ့ရှင်ပါမယ်။နော်။ဒါဆိုရင်ကျွန်တော်တို့အဲ့အကြောင်းကိုသိပြီဆိုရင်ဖြေမဖြေကြီးလေးကြည့်ပါမယ်။ရဏသုံးပါးနဲ့ကံကံရဲ့အကျိုးကိုယုံကြည်ယူတဲ့နယ်ဖြစ်သောစေတသိက်မှာတတ္တာစေတသိက်ဖြစ်ပါသည်။အဲ့ဒီစေတသိက်နဲ့ရှင်သောစိတ်တို့မှာကာမသောဗနာစိတ်24ပါးဖြစ်ရပါမယ်ရှင်။ရိုက်တာမှားသွားလို့ဖြစ်ပါတယ်။ကာမတောပနာစိတ်24ပါ။မယေကုတ်စိတ်က28ပါ။လောကုတ္တရာစိတ်ကအချင်း10အကျယ်40။ပေါင်းလိုက်တော့တောပနာစိတ်ငါအချင်း59အကျယ်62ပါလို့ဖြစ်ကြပါသည်။နော်ရပြီနော်။ဒါလေးကို24လို့ဓမ္မမစ်စင်များပြင်ပြီးရောဖတ်ပေးပါနော်။ပြင်ပြီးတော့လည်းရေးပေးပါလို့နော်ဓမ္မမစ်စင်။ဒါဒါပြီးပါလို့ရှိရင်နောက်တစ်ခုကြည့်ပါမယ်။နောက်သူဘာပြောထားသေးလဲ။တနာမှုနဲ့ဝမ်းမြောက်မှုအတူတူကဖြစ်နိုင်မယ်ဖြစ်နိုင်ဘူး။အကြောင်းပြရေးဆုံးဖြတ်ပါတဲ့။ကေတနာမှုနဲ့ဝမ်းမြောက်မှုတဲ့ကေတနာမှုကိုဘာလို့ခေါ်လဲကရုဏာဝမ်းမြောက်မှုကိုဘာလို့ခေါ်လဲမုဒိတာတဲ့ဒါဖြစ်ရင်တနာမှုနဲ့ဝမ်းမြောက်မှုကအတူတူကဖြစ်နိုင်တာလားတဲ့မဖြစ်နိုင်ပါဘူးမဖြစ်နိုင်ဘာကြောင့်မဖြစ်နိုင်လဲကျွန်တော်တို့ကြည့်ပါမယ်ရှင်ဖြစ်ရုံပြင်းကြီးဘာဖြစ်လို့လဲဆိုတော့တနာမှုဆိုတာကဒုက္ခတတ္တဝါပညာကိုအာရုံပြုတယ်ဝမ်းမြောက်မှုဆိုတာဒုက္ခတတ္တဝါပညာကိုအာရုံပြုတယ်ဒါဖြစ်ရင်တို့အာရုံပြုတာချင်းမတူဘူးဒါကြောင့်မို့တို့ဘာပါဖြစ်လဲနောက်ပြီးတော့တို့ရှင်တဲ့အခါမှာလေသူကရှင်တဲ့စိတ်တွေတော့တူတယ်ဒါပေမဲ့ရှင်တဲ့အခါမှာအတီးတီးဆိုတော့တပားရှင်တပားမရှင်ဘူးဒါကြောင့်မို့သူတို့အတူတူကမဖြစ်နိုင်ပါဘူးတဲ့အချက်နဲ့ချက်နဲ့ဖြေရမယ်နော်ဒါကြောင့်မို့ကျွန်တော်တို့ဖြေယုံဖြေရင်းလေးကြည့်ကြပါစို့ရှင်အဲဒါဆိုရင်တဏှာမှုကရုဏာနဲ့ဝမ်းမြောက်မှုမုဒိတာသည်အတူတူကမဖြစ်နိုင်ပါအကြောင်းပြရင်ဆုံးဖြတ်ပြရတော့တဏှာမှုကရုဏာစေတသိက်သည်ဒုက္ခိတတတဝပညာကိုအာရုံပြုယူတဏှာချင်းသဘောဖြစ်ပါတယ်တဲ့နော်သူရဲ့အဓိပ္ပာယ်လေးပြန်ရေးရနော်နောက်ဝုံမြောက်မှုမုဒိတာစေတသိက်သည်ဒုက္ခိတတတဝပညာကိုအာရုံပြုလို့ဝုံမြောက်ချင်းသဘောဖြစ်ပါဖြစ်တယ်ဒါကြောင့်ဒါဖြစ်ရင်တို့ဘာဖြစ်လဲအာရုံပြုတာချင်းတဏှာကရုဏာကတဏှာမယ်မုဒိတာကဝုံမြောက်မယ်နော်အဲ့တော့တို့အာရုံပြုတာချင်းနဲ့မတူဘူးနော်အဲ့တော့အာရုံပြုရနိုင်ပညာအာယုံပြုံခြင်းမတူဘူးတတိတခြားတဘာစီတာဖြစ်ပြီးရောမိမိရှင်ရစိတ်များနဲ့အတိတိရှင်ရသောကြောင့်တဏှာမှုကရုဏာနဲ့ဝမ်းမြောက်မှုမုဒိတာတွေအတူတူကမဖြစ်နိုင်ပါဘူးတဲ့အဲ့တော့အာယုံပြုတာကအာယုံပြုတာချင်းမတူတာတစ်ချက်နောက်ပြီးတော့သူတို့ဒီရှင်တဲ့စိတ်တော့တူတယ်ဒါပေမဲ့ရှင်တဲ့အခါမှာသူတို့အတူတူကမရှင်ဘူးတဘာရှင်တဘာမရှင်ဘူးဒါကြောင့်မို့သူတို့ကနှစ်ခုကအတူတူကမဖြစ်နိုင်ပါဘူးနောက်တစ်ခုကြည့်ပါမယ်ရှင်အရှိအကြောက်ကျဉ်းလွန်းတယ်ဟူသောအတုံးနှုံးပဲအရှိအကြောက်တို့ပရမတ်အမြင်မှန်ကိုရှင်ဘက်စိတ်တို့နှင့်ဖော်ပြ၍ယုံမြင်တန်ကြာဂျုရုတရေ၌ငမို့ခေါမဒုက္ခတဲ့များကိုတွေ့မြင်ရသောတဏှာကျင်နာမှုသည်ကုသိုလ်ရမရရှင်းပြပါနှစ်ချက်နော်ဒါဆိုရင်အရှိရတစ်ချက်ကလေးအရင်ပူဇော်ပါမယ်အရှိအကြောက်ကျဉ်းလွန်းတယ်ဟူသောအတုံးနှုံးဝဲအရှိအကြောက်တို့ပရမတ်အမြင်မှန်ကိုရှင်ဘက်စိတ်ရဲ့တို့ကဖော်ပြပါဒါဆိုရင်အရှိဆိုတာကဘာစိတ်သိတ်နဲ့အကြောက်ဆိုတာဘာစိတ်သတိတဲ့လို့မေးရပါမေးပြီးတော့အဲ့ဒီအရှက်အကြောက်ဆိုတဲ့ဒီစိတ်သတိနှစ်ပါးဟာတဲ့ဘယ်စိတ်နဲ့ရှင်ပါသလဲလို့မေးရဒါဆိုရင်ကျွန်တော်တို့စိတ်သတိကိုလည်းဖော်ရမယ်ဖော်ပြပြီးတော့ရတဲ့စိတ်သတိကဘယ်စိတ်နဲ့ရှင်နေဆိုတာကိုလည်းဖော်ပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့စဉ်းစားမှုစဉ်းစားနေရပြီနော်ဒါဆိုဖြေရကြည့်ပါမယ်ရှင်အရှက်အကြောက်တို့ပရမတ်အမြင်မှန်မှာဟီရီနဲ့ပုတ်တက်ပါစိတ်သတိနှစ်မျိုးဖြစ်ပါသည်ရှက်တာကိုဟီရီကြောက်တာကိုအော်တက်ပါရပြီနော်ကြည့်ပြီးလို့ရှိရင်သူနဲ့ရှင်ဘက်စိတ်တွေဖော်ပြပါဆိုတော့သူဒီဘယ်အုပ်စုတွေမှာပါလဲအရင်ကြည့်ပါမယ်ဟီရီနဲ့အော်တက်ပါသည်
တောပနာတာရဏစိတ်တသိက်24ပါးရဲ့မှာပါတယ်เนาะဓမ္မမစီမြတ်เนาะပါရဲ့အတွက်ကြောင့်မလို့တောပနာတာရဏစိတ်တာသနာအမိရတဲ့အတွက်ကြောင့်မလို့သူသည်တောပနာစိတ်အားလို့နေရှင်းပါမယ်เนาะအဲဒါပေမဲ့တောပနာစိတ်အားလုံးကပါတယ်လေကြည့်ကြပါလို့ရင်းတို့ရှင်မဲ့စိတ်များမှာကာမတောပနာစိတ်24ပါးခုနလည်းရှင်းရေးရိုက်တယ်เนาะဓမ္မမစီမြတ်24ပါးလို့ရေးပေးပါเนาะကာမတောပနာစိတ်က24ပါးမဲခုစိတ်က29ပါးလောကုတ္တရာစိတ်ကအချ
အရှက်ကဟီရီအကြောက်ကအုတ်တပါသူတို့နဲ့ရှင်တဲ့စေတသိက်ကစိတ်အချင်းအသောဘနာစိတ်အချင်း59အကျေ62ပါအဲ့ဒါကိုကျမတို့ကနောက်ထပ်ဖြင့်ပြီးတော့ရေးပေးခြင်းဖြစ်ပါတယ်နော်နောက်တစ်ခါကျတော့ယုံမြင်တန်ကြာကြွလူတည်နိုင်ငမုတ်ခေါမဒုက္ခတွေများကိုတွေ့မြင်ရတော့တနာကျင်နာမှုဒီကုသိုလ်ရပါသည်ဘာဖြစ်လို့ကုသိုလ်ရလဲကျမတို့ကြည့်ရအောင်လေသူနဲ့ရှင်တဲ့စိတ်တွေကိုကျမတို့ကြည့်လိုက်မယ်လေအဲ့ဒီရှင်တဲ့စိတ်မှာကုသိုလ်ပိုင်ဒါဆိုရင်ကုသိုလ်ရတာပေါ့နော်ဒါဆိုရင်ကျမတို့ကအဓိကသူမေ့ကျင်တာတနာမှုကရုဏာနဲ့ရှင်တဲ့စိတ်တဲ့ကိုပေါ်ပြပါတကယ်လို့အဲ့ထဲမှာကုသိုလ်ပိုင်ဒါဟာကုသိုလ်ရမယ်ဒါကုသိုလ်မပိုင်ကုသိုလ်မရဘူးလို့ဖြေဖို့အတွက်သူကဒီလိုမျိုးမိကုန်လေးမိချင်းဖြစ်ပါလေဒါဆိုရင်အကြောင်းမှာဆိုတာနေစပြင်မယ်เนาะအဲ့တော့ဒုက္ခိတဒုက္ခိတတတဝပညာကိုအာရုံပြုတနာကျင်နာမှုဖြစ်ခြင်းသည်ကရုဏာစေတသိက်ရဲ့သဘောလက္ခဏာဖြစ်ပါလေဒါဆိုရင်ကရုဏာစေတသိက်ကဘာနဲ့ရှင်လဲကျွန်တော်ကြည့်အောင်သူသည်မာကုတ္တစိတ်၈ပါးနဲ့လည်းရှင်မယ်မာကရိယာစိတ်၈ပါးနဲ့လည်းရှင်မယ်မဟေဂုတ်တဲကပဏ္ဏဝဇန်၃ပါးဒုတိယဇန်၃ပါးတတိယဇန်၃ပါးစတုဒ္ဓဇံ၃ပါးဆိုပြီးတော့ရှင်းပါမယ်။ဒါဖြင့်အဲ့ဒီရှင်းတဲ့ထက်မှကြည့်တတ်မှာဆိုရင်ကုသိုလ်ဆိုတဲ့စိတ်ကလေးပါလားမပါဘူးလား။ဒါဆိုရင်ကုသိုလ်စိတ်ကလေးပါရတဲ့ကြောင့်မို့တဏှာမှုကရုဏာသည်ကုသိုလ်ရလားမရဘူးလား။ရပါတယ်တဲ့နော်။အဲ့ဒါကိုပြောတော့မှာဒါဆိုရင်ဖြည့်ဝန်ဖြည့်ကြီးလေးကြည့်ပါမယ်။ထို့သို့ယင်းကရုဏာစိတ်တသိမ့်ရှင်သောစိတ်များတွင်မာကုသိုလ်စိတ်ပါဝင်နေသောကြောင့်ဒုက္ခိတတတဝပညာကိုအာရုံပြု၍တဏှာကျင်နာမှုဖြစ်ခြင်းသည်ကုသိုလ်ရပါသည်။အဲ့တော့အဓိကဓမ္မမစ်စ်များတနာကျင်နာမှုဆိုတာဘာစိတ်တသိမ့်လဲအဲ့ဒီစိတ်တသိမ့်နဲ့ရှင်တဲ့စိတ်ကိုပေါ်ပြပါအဲ့ဒီဒါဆိုရင်အဲ့ဒီရှင်တဲ့စိတ်မှာကုသိုလ်ပိုင်ရင်ကုသိုလ်ရမယ်ကုသိုလ်မပိုင်ရင်ကုသိုလ်မရဘူးလို့ဖြေဖို့ရင်အတွက်တဘာမစီများကိုဒီလိုမေးခွန်းမျိုးမေးခြင်းဖြစ်ပါတယ်နောက်တစ်ခုကြည့်ပါမယ်ရှင်ပညာရဲ့ရင်ပွင့်လျင်တင့်သူဤတဏ္ဍာတန်တာဝင်ဖြစ်သောစိတ်တို့ကိုပြဆိုရင်ပူမှုဒေါသနဲ့အေးမှုအဒေါသတို့ဖြစ်ရာစိတ်ချင်းတူမတူကိုပရမတ္ထတယုတ်ဖြင့်အပြည့်ထုတ်ပြပါ။ဟုတ်ကဲ့ပါ။ဒါဆိုရင်ရေဆိုတာတစ်ဖြက်။ဒါအရှိလေးစဉ်းစားမယ်နော်။ပညာရဲ့ရင်ပွဲလင်းတင်တူတန်တဲ့နဲ့ဖြစ်သောစိတ်တို့ကိုဖော်ပြရေးဆိုပညာရဲ့ရင်ပွဲလင်းတင်တယ်ဆိုတော့ဒါဆိုရင်ပညာတက်တယ်ဆိုရင်ဘာဖြစ်လဲ။ပွဲလင်းတင်တယ်။ဒါဆိုရင်ဆိုလိုတာတော့ဘာဖြစ်လဲ။ပညာနဲ့ရှင်တဲ့စိတ်တသိက်ကိုမေးတာ။ပညာစိတ်တသိက်နဲ့ရှင်တဲ့စိတ်ကိုမေးခြင်းဖြစ်ပါတယ်။စိတ်လို့ပြောရကြနော်။တဏ္ဍာဝဖြစ်သောစိတ်လို့ပြောရတဲ့အကြောင်းလို့ဒါပညာနဲ့ရှင်တဲ့စိတ်ကိုမေးခြင်းဖြစ်ပါလေတဲ့။ဒါဆိုရင်ပညာနဲ့ရှင်တဲ့စိတ်တွေကဘာကြီးလဲ။ဘောမစင်များရဲ့သူဒီသောဘနာစိတ်အကျဉ်း50ကိုအကျယ်90ပါးတွေကဘာပဲသူမရှိဘူးလဲဆိုရင်ကာမသောဘနာညာနာဝိပယုတ်စိတ်12ပါးနဲ့ပဲမရှိဘူး။ကျန်တဲ့အားလုံးနဲ့ရှင်တယ်။ဒါဖြင့်ကျန်တဲ့အားလုံးကဘာကြီးကြည့်ရအောင်။ကာမသောဘနာညာနာတံပယုတ်စိတ်က12ပါးမဲကုတ်တို့လောကုတ္တရာတို့ဆိုမက်စိတ်ဖို့စိတ်ဇန်စိတ်တို့ဒီပညာမပါပဲမဖြစ်ဘူးဒါကြောင့်သူတို့နဲ့လည်းရှင်နေရှင်လိုက်တော့ပေါင်းလိုက်တဲ့ခါကျတော့ဘယ်လောက်ရလဲအကျဉ်း58ပါးအကျယ်89ပါးအောင်ရပါတယ်တဲ့ဒါသည်ပညာနဲ့ရှင်သောစိတ်ဖြစ်ပါတယ်နောက်တစ်ခါကျတော့ဒီဘာမေးထားသေးလဲပုံမှုဒေါသပုံမှုဒေါသဆိုတော့ဒေါသမှုစိတ်ပေါ့ရှင်အေးမှုအဒေါသဆိုအဒေါသစိတ်ပေါ့ရှင်အဒေါသကိုဓမ္မမစင်နောက်ဘာလို့ခေါ်တည်ရဲ့မေတ္တာလို့လည်းခေါ်တည်ရဲ့နော်ဓမ္မမစင်သိရဲ့နော်အဲ့တော့ဖြစ်ရာစိတ်ချင်းတူမတူကိုပရမတ္ထတယုတ်ဖြစ်ဖော်ပြပါအဲ့တော့ဖြစ်ရာစိတ်ချင်းတူမတူဆိုတာသူတို့ရှင်တဲ့စိတ်တွေတူလားမတူလားလို့မေးရတူတူပါပဲရှင်အဲ့တော့ပုံမှုဒေါသဒေါသဆိုတာသူနဲ့မျိုးတူတဲ့ဒေါသမှုစိတ်နှစ်ပါးနဲ့ရှင်ပါပေါ့ရှင်အဒေါသဆိုတာမေတ္တာမေတ္တာဆိုတာသူဒီဘယ်အုပ်စုတွေမှာပါလဲသောဘနာတာနာစေတသိက်အုပ်စုတွေမှာပါတယ်ဒါဖြင့်သောဘနာတာနာစေတသိက်ဒီဘာနဲ့ရှင်တယ်လဲသောဘနာစိတ်အားလုံးနဲ့ရှင်တယ်ဒါဖြင့်သူတို့ရှင်ရစိတ်ချင်းတူလားမတူဘူးတဲ့ဒါကြောင့်မို့စိတ်ချင်းမတူပါဘူးလို့ဖြေရမှာဖြစ်ပါတယ်ဒါဆိုရင်ဖြေဖို့ဖြေနည်းလေးကြည့်ပါမယ်ရှင်ပူမှုဒေါသနဲ့အေးမှုအဒေါသတို့ဖြစ်ရာစိတ်ချင်းမတူပါအကြောင်းမှပူမှုဒေါသသည်ဒေါသစေတသိက်ဖြစ်၍ဒေါသမှုစိတ်နှစ်ပါးနဲ့ရှင်ပါသည်เนาะခုနကတော့ကျမတို့စဉ်းစားရတဲ့အတိုင်းပဲပေါ့เนาะပူမှုအေးမှုအဒေါသသည်အဒေါသစေတသိက်ဖြစ်၍သောဘနာစိတ်အကျဉ်း59အကျယ်62ပါးနဲ့ရှင်နေဒါကြောင့်ဖြစ်ရာစိတ်ချင်းမ
မတူပါဘူးဖြစ်ရစိတ်ချင်းတူလားဆိုဖြစ်ရစိတ်ချင်းမတူပါဘာဖြစ်လို့သူတို့ရှင်တဲ့စိတ်တွေမတူရတဲ့အတွက်ကြောင့်လို့ဖြစ်ပါတယ်လို့ဖြစ်ရုံပါပဲเนาะဓမ္မစင်များရပါပြီเนาะဓမ္မစင်များကိုကျွန်မထုတ်ချပေးရဲ့အပိုင်းကတော့စေတသိက်52ပါးမှာစေတသိက်မြည်ပုံเนาะနောက်တစ်ခါကျစေတသိက်ရဲ့လက္ခဏာနောက်ပြီးတော့စေတသိက်ရဲ့အစုတွေပေါ့เนาะအစုတွေကိုသင်ကြားပေးခဲ့ပါတယ်အစုကိုသင်ကြားပေးပြီးရဲ့နောက်မှာအစုက3စုအဲ့ဒီ3စုမူတည်ပြီးတော့ကျွန်မကဒီအစုမှာပါဝင်တဲ့စေတသိက်52ပါးရဲ့အဓိပ္ပာယ်တမတ်ချက်တွေကိုဓမ္မမစီမြန်နဲ့အတူတူပူဇော်ခဲ့ပါတယ်ကြက်ခဲ့ပါတယ်ပြီးရခါကျတော့အဲ့ဒီဒီစေတသိက်တွေနဲ့ပတ်သက်ပြီးတော့စေတသိက်ကိုမူတည်ထားပြီးတော့စိတ်ဘလောက်နဲ့ရှင်နေကိုပြရတယ်တန်ပြောကဏ္ဍကြီးကိုလည်းသင်ကြားပေးခဲ့ပါတယ်ရှင်ဒါဓမ္မမစီမြန်ဗန်နိုင်းနဲ့ပြခြင်းဖြစ်ပါတယ်ဖြစ်လေဝိရတိမဟာဥမာရှင်ဒုက္ခယံခာအတိတိလောကုလောကုသလောကုတရာရှိပါနော်လောဘရှင်မှာရှင်ဒုက္ခအမြဲတပေါင်းတည်နော်တော်ပါစီနော်ဘာလို့ဆိုမြရေးပေးမယ်လို့ပြောထားတဲ့အကြောင်းဒါလေးရေးပေးခြင်းဖြစ်ပါတယ်နော်လောကုတ္တရာဟာပေါ့ဝိရတိနဲ့ပတ်သက်လို့နော်မဟာကုရှိလောကုရှိဖြစ်လေဝိရတိမဟာကုမှာရှင်သောခါယံခါအတီးတီလောကုရှိမှာရှင်သောခါအမြဲတပေါင်းတည်းလို့အဲ့တလူလေးချက်ထားမယ်ဆိုတော့ဓမ္မမစီမြမမေ့မှာမဟုတ်တော့ပါဘူးရှင်နော်ဝိရတိနဲ့ပတ်သက်ပြီးတော့ပေါ့နော်ဝိရတိနဲ့ပတ်သက်ပြီးတော့ဓမ္မမစီမြဒီမှာပါနော်အာမဟာကုတ္တရာရှိပါမဟာလောကုတ္တရာရှိပါနဲ့ရှင်နေသူနဲ့ရှင်လောကုတ္တရာလေးနဲ့ရှင်ရင်အမြဲတပေါင်းတည်းနော်မဟာကုသိုလ်စိတ်ရှင်နဲ့ရှင်တဲ့အခါမှာယံခာအတီးတီရှင်ပါတယ်တပါးရှင်တပါးမရှင်ဘူးယံခာဆိုတော့တခါတရံမှလာရှင်နေရှင်တဲ့အခါမှာလေတပါးရှင်တပါးမရှင်အဲ့ဒါအတီးတီလို့ခေါ်တာပါရှင်နော်အဲ့လိုရှင်ပါတယ်အဲ့ဒါပြောရပါနော်ဓမ္မစင်များဒါဆိုရင်ဓမ္မမစင်များမှတ်စုစာအုပ်ကလေးကိုကြည့်ပါရှင်ဓမ္မမစင်များဒီမှာ52ပါးမှာစေတသိက်မှာစာမျက်နှာ52ပေါ့နော်52မှာဗာရီတင်ကလေးဆိုလို့ရှိရင်ဓမ္မမစီများစေတသိက်မြည်ပုံဟောဗဏ္ဍိုင်းမှာပြရတဲ့အတိုင်းပဲပေါ့နော်စေတသိက်မြည်ပုံစေတသိက်လက္ခဏာနော်ပြီးတော့အောက်မှာအစုတွေကိုဗဏ္ဍိုင်းနဲ့လည်းတင်ခဲ့ပါတယ်ရှင်ဓမ္မမစီများပရိုဂျက်တာနဲ့လည်းတင်ခဲ့ပါတယ်နော်ဓမ္မမစီများပြီးရခါကျတော့စေတသိက်52ပါးရဲ့သဘောအဓိပ္ပာယ်တွေကိုစာမျက်နှာ53နော်53မှာဆိုအညာတမန်စေတသိက်73ပါနော်73ပါ73ပါမပါရဲစေတသိက်တွေပေါ့နော်စေတသိက်ချင်းတဘာချင်းစီရဲ့အဓိပ္ပာယ်ကိုသင်ခဲ့ပါတယ်သူအဲ့အညာတမန်စေတသိက်73ပါးမှာသာဘစိတ်တာနာစေတသိက်9ပါးတစုပကင်းစေတသိက်6ပါးတစုကိုနော်အဲ့ဒါတွေတွေကျမအဓိပ္ပာယ်နဲ့အတူတူကမမစင်များသင်ကြားခဲ့ပါတယ်နောက်ဆက်မျက်နှာ54မှာပါရှင်အာကုတ္တစေတသိက်14ပါးအဲ့ဒီမှာမကာကြီးအုပ်စုခါခွေးအုပ်စုဂန်းရဲ့အုပ်စုဂါကြီးအုပ်စုဆိုပြီးတော့မော့စတုတ်လို့ခေါ်တဲ့သာဘကုလတာနာစေတသိက်နော်ရေနောက်လော်တရီစတိတ်3ပါးရေနောက်တစ်ခါဒေါ့စတုတ်စစ်တိတ်4ပါးရေစုံတရီစစ်တိတ်3ပါးရေဆိုပြီးတော့တင်ကြားခဲ့ပါလေနောက်တစ်ခါကျတော့နောက်စုံအုပ်စုဖြစ်တဲ့တောပနာစစ်တိတ်25ပါးအဲ့ဒီမှာဆိုရင်တောပနာတာနာစစ်တိတ်19ပါးရေနောက်ပြည့်ခါနောက်ဒီဘက်ဆာမျက်နှာ56ပါးပါရှင်နောက်56ပြီးတော့59ပါးပါရှင်59ပါးဆိုရင်ဝိရတိစစ်တိတ်3ပါးနောက်အပမညာကံရဲ့အုပ်စုဆိုရင်အပ္ပညာစေတသိက်2ပါးဂါကြီးအုပ်စုမှာဆိုပညင်ဒရေစေတသိက်တပါးဆိုပြီးဓမ္မမစ်စင်များကိုသင်ကြားပေးခဲ့ပြီးအတူတူလေးချက်ခဲ့ပါတယ်เนาะအတူတူလေးချက်ခဲ့ပါတယ်ရှင်အဲ့ဒါကြီးဓမ္မမစ်စင်များအားလုံးကြည့်ရမှာပါเนาะစေတသိက်ပိုင်းနဲ့ပတ်သက်ပြီးတော့ဒီဘက်ကစာမျက်နှာ58နဲ့59ကြတော့ဓမ္မမစ်စင်များရဲ့သူကသင်ကြားပေးခဲ့တဲ့52ပါးနဲ့အနာမည်တူတာတွေစန့်ကျင်ဘက်တွေအဲ့ဒါကြတော့ဓမ္မမစ်စင်များကိုဘသားကိုလေးလာကြည့်လိုက်ပါလို့เนาะအဲ့ဒါလေးကိုလေးလာကြည့်ပြီးတော့လေးလာကြည့်ပါလို့နောက်ဒီအောက်ကမေကွန်းလေးတွေကလည်းနော်ဒီမေကွန်းရဲ့ပုံစံလေးတွေလည်းဓမ္မမစီများကိုဟို
ပေးထားတဲ့မိခုအနေနဲ့ပုံစံနဲ့တူရတဲ့ကြောင့်မို့ဒါလေးလည်းပြန်ကြည့်လိုက်ရင်ဓမ္မမစ်စင်များရပါပြီလို့နော်ရပါတယ်နောက်တစ်ခါကျတော့ကျွန်မစိတ်နဲ့စိတ်တသိရှင်မုံရှင်နီးနှစ်နီးတည်းကတန်ပြောကနီးနဲ့တင်ကဟာနီးမှာတန်ပြောကနီးကိုတင်ကြားခဲ့ပါတယ်ဆံမျက်နှာ60ကျွန်မပရိုဂျက်တာနဲ့ပြပြီးတော့ဓမ္မမစ်စင်များတင်ကြားပေးခဲ့ပါတယ်ဆံမျက်နှာ61လည်းထုံနီးလောက်ကောင်းမှာပဲပရိုဂျက်တာနီးနဲ့ဓမ္မမစ်စင်များပြပြီးတင်ကြားခဲ့ပါတယ်62ကလည်းပရိုဂျက်တာနဲ့ပြခဲ့ပါတယ်ဟော63ကိုကျတော့ကျွန်မဒီဓမ္မမစ်စင်များကိုဗနိုင်းနဲ့လည်းထောက်ပြတယ်ဓမ္မမစ်စင်များကိုဟုတ်ပုံမှာလည်းတွက်ပြီးတော့ဓမ္မမစ်စင်များအတူတူကပြခဲ့တာ63 64ဖြစ်ပါလေရှင်နောက်တစ်ခါကျတော့65ကကျတော့အာကုတုစေ14ပါပါရှင်အာကုတုစေတသိက်14ပါကိုကျတော့ပရိုဂျက်တာနဲ့ပြပြီးဓမ္မမစ်စင်များကိုတင်ကြားပေးခဲ့ပါတယ်ဆံမျက်နှာ65ဆံမျက်နှာ66เนาะ69ကကျတော့တောမနာစေတသိက်25ပါအဲ့ဒါလည်းပရိုဂျက်တာနဲ့တင်တယ်နောက်တစ်ခါဓမ္မမစ်စင်များကိုစိတ်ဗနိုင်းနဲ့လည်းထောက်ပြီးတော့တင်ကြားပေးခဲ့တယ်ဟုတ်ပုံမှာလည်းဓမ္မမစ်စင်များတွက်ပြီးတော့တင်ကြားပေးပြတ်တာပြီးခဲ့ပါတယ်ရှင်ဟုတ်ကဲ့ပါဒါဆိုရင်ကျွန်မတင်ကြားပေးတဲ့အပိုင်းကတော့အတိဖြစ်ပါတယ်ဓမ္မမစ်စင်များမိကုန်းနေလဲပေါ့နော်မိကုန်းနေကအများကြီးနေကျင်လို့များအချိန်ကာလနဲ့ကျွန်မတို့နေကျင်ပေးရဖြစ်တဲ့တည်းမှာဓမ္မမစ်စင်များရေမိကုန်းကိုပေါ့ငါးပုတ်စီအဲ့လောက်ပဲကျွန်မတို့နေကျင်ပြီးပေးနိုင်ခဲ့ပါတယ်ဓမ္မမစ်စင်များမိကုန်းစာအုပ်လဲဟိုစူးစမ်းပြီးတော့ဆင်မကြီးကမိကုန်းစာအုပ်ထွက်ဖို့အရေးကိုလဲစူးစမ်းပြီးတော့ဆောင်ရွက်နေတာဖြစ်တဲ့ကြောင့်မိကုန်းစာအုပ်ထွက်လာတဲ့အခါကျရင်မိကုန်းနေအများကြီးဓမ္မမစ်စင်များလေးလာလို့ရမှာဖြစ်ပါတယ်လို့နော်ဓမ္မမစ်စင်များအဲ့ဒါဖြစ်တဲ့ကြောင့်မို့ဓမ္မမစ္စည်းများဒီရလေးတွေပေါ့နော်ကျမတင် जा ပေးရအပိုင်းတွေဓမ္မမစ္စည်းများကြက်ပါမှတ်ပါနောက်တစ်ခါကျတော့မိကုန်းဟိုဆက်လုံးပေါင်းတွေကိုလည်းပေါ့နော်ရေးပြီးတော့လေ့ကျင့်ပါနောက်ပြီးတော့တွတ်တွတ်တာတွေကိုလည်းပေါ့နော်သံပြယောဂတို့သင်္ကဟနည်းကိုလည်းစမဒေါ်အိမွန်ဆိုတာသင်ပေးခဲ့ပါနော်ဓမ္မမစ္စည်းတေချာကြွတ်ကြွတ်နာသင်ပေးခဲ့ပြီဖြစ်တဲ့အတွက်ကြောင့်မို့သံပြယောဂနည်းတို့သင်္ကဟနည်းတို့ဆိုတာချချပြီးတော့တွတ်တွတ်ပြီးတော့ရေးပြီးတော့မှကျမမှာဖြစ်တဲ့အတွက်ကြောင့်ဓမ္မမစီများနည်းနည်းရေးချပြီးတော့ကျမှတ်ကြပါလို့ဓမ္မမစီများကိုတိုက်တွန်းပါရစေရှင်။ဟုတ်ကဲ့ပါ။စိတ်တသိပိုင်းနဲ့ပတ်သက်ပြီးတော့ပို့ချပေးမှုအားလုံးပြီးပါပြီ။ဓမ္မမစီများအားလုံးဓမ္မမစီများလေ့ကျင့်ကြပါလို့ပဲတိုက်တွန်းပါရစေနော်။ဒီစိတ်တသိဆိုတာကလေဓမ္မမစီများတို့ကျမတို့မှာရှိတဲ့တရားပါရှင်။စိတ်ရှင်စိတ်တသိဆိုတာရှိမလာမှာဖြစ်တဲ့အတွက်ကြောင့်မို့စိတ်ဆိုတာကျမတို့ရှိမှာဖြစ်နေတဲ့တရားတွေဖြစ်တဲ့ကြောင့်မို့ကျမတို့ခန္ဓာမှာဖြစ်တဲ့တရားတွေအဲ့တော့အာဟုတုစိတ်ဖြစ်ဖို့ဆိုလို့ရှင်အာဟုတုစိတ်တသိတွေခြေလဲလို့ဖြစ်တယ်။အခုဆိုဓမ္မမစီကသိပြီနော်။အဲ့တော့ကုသိုလ်စိတ်ဖြစ်မယ်ဆိုရင်ကုသိုလ်စိတ်တသိတွေခြေလဲလို့ကုသိုလ်စိတ်တွေဖြစ်တာပါတဲ့။အဲ့ဒါကြောင့်ဖြစ်တဲ့အတွက်ကြောင့်မို့ဓမ္မမစီများကုသိုလ်အာဟုတုဆိုတာဓမ္မမစီများစိတ်ပိုင်းနဲ့သင်ပြီးပြီးစိတ်တသိပိုင်းနဲ့သင်ပြီးပြီးဖြစ်တဲ့ကြောင့်မို့ကုသိုလ်အာဟုတုဆိုတာဓမ္မမစီများခွဲခြားပြီးသိလာပြီးဖြစ်တယ်။ဒါဖြစ်ရင်ကျမတို့ကုသိုလ်အာဟုတုဖြစ်လာမယ်ဆိုရင်ကျမတို့ကုသိုလ်တရားရေဆိုအခုသိပြီဖြစ်။အဲ့ကုသိုလ်တရားရေနဲ့ကျမတို့အစားထိုးပြီးတော့ကျမတို့ရဲ့တဏ္ဍာမှာကုသိုလ်စိတ်တွေပွားများအောင်လို့ကျမတို့ကြိုးစားအထောက်ကြပါလို့ကြိုကြားကြပါလေရှင်ဓမ္မစီများစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပြီနိလောကီလောကုတ္တရာနှစ်ပြားသောအကျိုးစီးပွားများနဲ့ပြီးပြည့်စုံနိုင်ကြပါစေရှင်ဓမ္မစီများအားလုံးကျေးဇူးတင်ပါတယ်ရှင်ဘုရားကုဏောအနန္တောဓမ္မကုဏောအနန္တောတန်ခါကုဏောအနန္တောမာတာပိတုကုဏောအနန္တောအာစရိယကုဏောအနန္တောဟုအနန္တကုန်၏ကျေးဇူးရှင်တို့ကိုဝန္ဒီဝန္လာမိယုတိမြန်တို့လက်ဆောင်မူ၍ရှေကိုကြောပါဤအရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတည်ကြရသောကုသိုလ်ကောင်းမှုတို့၏အဖို့ဘာဂတို့ကို၎င်းအာလုံးကြာကြာသည်များအမြာအမြာအမြာယူတော်မူကြပါကုန်လောတာဓုတာဓုတာဓုအာလုံးကြာကြာသည်များအမြာအမြာအမြာယူတော်မူကြပါကုန်လောတာဓုတာဓုတာဓုအာလုံးကြာကြာသည်များအမြာအမြာအမြာယူတော်မူကြပါကုန်လော